따이 소들로 디네 말레베 앙메로 소레 가운진네 서비로마 보너 녹베도 신진도아마 피바레. 같이 기도하겠습니다. 인정 수다야. 사랑과 은혜가 풍성하신 거룩하신 우리 아버지 하나님, 우리를 대신하여 십자가에 피를 흘려 죽어주시고 그 피로 우리의 모든 죄와 허물을 도말하여 주셔서 우리를 구원해 주셨을 뿐만 아니라 하나님의 자녀 삼아 주신 것을 진정 감사드립니다. 지침미타 제수디아니 조아 피송노무비 규나니 피송노무도 파피아 정도의 두사의 띠미아오 파피아의 뇌로 앞이 유노게 တင်ပေးသည်သာမက 정도고 파피아의ခဏ ဖြစ်တဲ့ သင်တော်ရဲ့မှာ တတ်တာ လျှောက်လန်းနိုင်ဖို့ အခြေအနေရရက်ကို ပြင်ဆင်ပေးထားတဲ့အရာအတွက်လည်း ထူးပဲ ကျေးဇူးတင်ပါတယ်. 우리를 구원하시고 천국 가게 해주신 것도 감사한데 우리를 하나님의 자녀 삼아 주셔서 영원한 천국의 기업을 잇는 후사가 되게 해주심을 더욱 감사합니다. ထို့ပြင် 정도고 ရွေးနှုတ်ပေးပြီးတော့မှ ငယ်တဲ့ကနေ လွတ်မြောက်အောင် လုပ်ပေးရုံနဲ့မကဘူး 정도고 ကောင်းကင်နိုင်ငံ ဝင်ရမယ့် အမွေစား အမွေခံ အနေနဲ့ သတ်မှတ်ပေးတဲ့အရာအတွက်လည်း ထူးပဲ ကျေးဇူးတင်ပါတယ်. 우리가 육신을 입고 이 땅에 살아가는 가운데서도 우리를 홀로 고아와 같이 두지 아니하시고 주님의 몸된 교회 가운데에서 늘 언제나 항상 함께 하시고 보호하시고 인도하시고 양육해 주심에 감사합니다. ထို့ပြင်ဒီမြေမှာနေတဲ့ချိန်တွင်းမှာလည်းပဲကျွန်တော်အထီးကျန်ဆန်စေတာမဟုတ်ပဲနဲ့ဖတ်ဖျားအမြဲထူပါရှိပေးပြီးတော့မှကျွန်တော်ကိုလမ်းပြပို့ဆောင်ပြီးတော့မှကာကွယ်လမ်းပြပေးနေတဲ့အရာတွေအတွက်လည်းထူပဲကျေးဇူးတင်ပါတယ်. 주님의 몸된 교회 가운데에서 우리를 하나님의 사람으로 주님의 일을 행하기에 부족함이 없는 귀한 주의 일꾼으로 세워주시고 또 주의 일에 믿음의 분량에 합당하게 사용해 주심에 감사합니다. ထို့ပြင်ဖတ်ဖျားရဲ့ခန္ဓာဖြစ်တဲ့အသင်းတော်ထဲမှာကျွန်တော်ကိုဖို့တန်စွာအသုံးပြုပေးနေပြီးတော့မှကျွန်တော်ရဲ့ယုံကြည်ခြင်းပမာဏပေါ်မှာမူတည်ပြီးတော့မှကျွန်တော်ကိုအသုံးပြုပေးနေတဲ့အရာအတွက်လည်းထူပဲကျေးဇူးတင်ပါတယ်. 여기까지 우리가 살아온 것도 주님의 은혜며 또 앞으로도 풍성하신 주님의 은혜로 주님이 오실 때까지 우리를 하나님의 자녀답게 살게 해 주실 것을 믿고 감사를 드립니다. ထို့ပြင်ယခုချိန်ထိတိုင်အောင်ဤကဲ့သို့လာနိုင်ခဲ့တာလည်းဖတ်ဖျားရဲ့ကျေးဇူးတော်ဖြစ်ပြီးတော့မှရှေ့လျှောက်မှာလည်းပဲဖတ်ဖျားရဲ့ကျေးဇူးတရားအဖြစ်ဆက်လက်ပြီးတော့မှပို့ဆောင်ပေးမယ်ဆိုတဲ့အရာအတွက်လည်းထူပဲကျေးဇူးတင်ပါတယ်. 어리석게도 미련하게도 주님의 몸된 교회를 떠나는 사람들이 한 사람도 없도록 교회를 정확하게 말씀을 통해서 깨닫게 하시고 끝까지 붙어 살게 도와주시옵소서. ထို့ပြင်တကယ်ပဲမိုက်မဲစွာဉာဏ်ပညာမဲစွာနဲ့ဖတ်ဖျားရဲ့ခဏဖြစ်တဲ့အသင်းတော်ကိုကြောခိုင်းနေသူများမရှိအောင်လည်းပဲမဆပေးပြီးတော့မှထိုကဲ့သို့မဖြစ်နိုင်ဖို့အတွက်လည်းပဲဖတ်ဖျားရဲ့ခဏဖြစ်တဲ့အသင်းတော်ရဲ့အဓိပ္ပာယ်ကိုအသေးချာသိနိုင်ရတဲ့အခွင့်ကိုမဆတော်မူပါ. 우리가 말씀을 믿고 또 믿음으로 주의 일에 먼저 그의 나라와 의를 구하며 살아가는 삶 가운데에서 우리의 기도와 또 우리의 소원이 이루어져 감을 알게 하시고 또 믿음으로 끝까지 살아갈 수 있도록 도와주시옵소서. ထို့ပြင်ကျွန်တော်ရဲ့အနေနဲ့ကဲဘဲနှုတ်ဘတ်တော်ပေါ်မှာယုံကြည်ခြင်းရှိပြီးတော့မှထိုယုံကြည်မှုနဲ့အတူအသက်တာမှာလည်းပဲနာခံလိုက်လျှောက်ခြင်းအဖြစ်ဖတ်ဖျားပြေဝစေလိုသောအမှုရာများကိုပြေဝအောင်လုပ်နိုင်ရတဲ့အခွင့်ကိုမဆတော်မူပါ. 우리가 한순간도 주님을 떠나서는 살 수 없음을 더욱더 알게 해 주셔서 참으로 주님을 온전히 믿고 의지하고 신뢰하는 정말 담대한 두려움 없는 삶을 이루어 살아갈 수 있게 도와주시옵소서. ထို့ပြင်ကျွန်တော်ရဲ့အနေနဲ့အချိန်ပိုင်းလေးတောင်မှအဖတ်ဖျားကိုမေ့လျော့ပြီးတော့မှအသက်ရှင်လို့ရှိရင်မဖြစ်ဘူးဆိုတဲ့အရာကိုသိနိုင်အောင်မဆပြီးတော့မှကဲပဲဖတ်ဖျားကိုအမြဲတမ်းချုပ်ကင်ပြီးတော့မှအသက်ရှင်ခြင်းအဖြစ်အသက်တာမှာလည်းပဲကဲပဲရဲရင်းနဲ့အသက်တာဖြစ်နိုင်ရတဲ့အခွင့်ကိုမဆတော်မူပါ. 하나님의 말씀으로 하나님의 신령한 것을 또 우리에게 허락하신 귀한 은혜들을 더욱 알아가고 깨달아 갈 수 있도록 도와주시길 원합니다. ထို့ပြင်ဖတ်ဖျားရဲ့နှုတ်ဘတ်တော်အဖြစ်ဒီနဲ့နေတဲ့အရာတွေကိုလည်းပဲကျွန်တော်ပို့ပြီးတော့မှသိရှိနားလည်လာနိုင်ရတဲ့အခွင့်ကိုမဆတော်မူပါ. 하나님을 알고 또 하나님을 더욱 닮아가는 우리의 삶이 될 수 있도록 늘 교훈하시고 책망하시고
말씀으로 끝까지 인도해 주시옵소서. ကဲပဲဖဖျားခင်ကိုတည်ပြီးတော့မှထိုအတိုင်းလက်ဆောင်နိုင်တော်သူများဖြစ်နိုင်ဖို့အတွက်လည်းပဲနှုတ်ကပတ်တော်အဖြစ်သွန်သင်လန်းပြပေးပြီးတော့မှဖဖျားပဲ့ပြင်ပေးတော်မူ 이 ပါ 마지막 때에 우리의 믿음과 또 우리의 삶이 조금도 흐트러짐이 없이 좌우로나 치우침이 없이 살아갈 수 있도록 또 우리에게 오늘 합당한 말씀으로 우리의 마음판에 새겨주시고 주의 교훈을 깨닫게 해주시기를 간절히 원합니다. ထိုပြင်ဒီနောက်ဆုံးသောကာလမှာကျွန်တော်ရဲ့စိတ်လုံးသားဆိုလို့ရှိရင်လည်းပဲငြိမ်းရိုင်တဲ့အရာမျိုးမရှိအောင်လေယာဘလဝဲဘတိန်လဲတဲ့အရာမျိုးမရှိအောင်လည်းပဲမဆပေးပြီးတော့မှဒီနေ့နှုတ်ဘတ်တော်အဖြစ်လည်းပဲကျွန်တော်ပေါ်မှာလိုအပ်တဲ့အရာကိုပြင်ဆင်ပေးတော်မူပါ 우리 교회를 통해서 계속해서 복음을 전하게 하시고 날마다 구원받는 영혼을 더해 주시는 것 진정 감사를 드립니다. ထိုပြင်သင်တော်အဖြစ်လည်းပဲစတိုင်အဝံဂလိတရားကိုပြန်နှံ့စေပြီးတော့မှဒီနေ့တစ်နေ့တာ၍များစွာသောဝိညာဉ်များကိုဖဖျားထံပို့ဆောင်ပေးနိုင်ရတဲ့အခွင့်ကိုပေးတဲ့အရာအတွက်လည်းအထူးပဲကျေးဇူးတင်ပါတယ် 이번 한 주간에 구원을 받으신 분들 교회를 정확히 깨닫고 그리고 참으로 교제 가운데 붙어서 공급받는 삶, 성령의 인도함을 받는 삶, 열매 맺는 삶으로 하나님께 영광을 돌리고 하나님을 기쁘시게 하는 삶을 살아갈 수 있도록 도와주시고 끝까지 인도해 주시기를 원합니다. ထိုပြင်ဒီဘတ်တာတနာအဖြစ်ကရင်ချင်းရရှိလာတဲ့သူတွေလည်းပဲကဲပဲအသင်းတော်ကိုနားလဲသဘောပေါက်နိုင်ရတဲ့အခွင့်ကိုချပေးပြီးတော့မှတွက်ကပ်ပြီးတော့မှခွန်အားများကိုရယူတဲ့တတအဖြစ်ပြန်ပြီးတော့မှဖဖျားရဲ့ဘုံတော်နာမတော်ထင်ရှားပြီးတော့မှအတီးတီးတဲ့တတဖြစ်လာနိုင်ရတဲ့အခွင့်ကိုမဆတော်မူပါ 주님의 말씀을 높이고 주님께 영광을 돌리는 우리 교회가 될 수 있도록 함께 계셔서 두루 역사해 주시기를 간절히 간구합니다. ဖဖျားရဲ့နှုတ်ကပတ်တော်ကိုချုပ်ကင်ပြီးတော့မှဖဖျားကိုချီးမြှောက်သောအသင်းတော်ဖြစ်နိုင်ရတဲ့အခွင့်ကိုလည်းပဲမဆပေးတော် 우리 မူပါ 마음이 온전히 주님께만 빼앗길 수 있도록 주의 사랑으로 또 은혜로 충만히 채워서 이끌어 주시기를 원합니다. ကျွန်တော်စိတ်လုံးသားဆိုလို့ရှိရင်ဖဖျားရဲ့အရာများအဖြစ်သာလူယူခြင်းခံရတဲ့အရာမျိုးဖြစ်နိုင်ဖို့အတွက်ဖဖျားရဲ့ချစ်ချင်းမေတ္တာဖဖျားရဲ့ကျေးဇူးတော်အဖြစ်ဆွဲခေါ်ပြီးတော်မူပါ 각 가정의 형편을 아시는 주님께서 친히 함께해 주셔서 주님을 섬기고 주의 복음을 위해서 살아가는데 어려움이 없도록 영육간에 합당하신 은혜로 축복해 주시고 도와주시옵소서. တို့ပြင်အိမ်တော်မိသားစုအခြေအနေတစ်ခုစီတိုင်းကိုဖဖျားအတိဆုံးဖြစ်တဲ့အတွက်ကြောင့်မလို့ကဲပဲဖဖျားရဲ့ဒီနိုင်ငံတော်နဲ့ဖြောင့်မတ်ခြင်းတရားကိုထားပြီးတော့မှအသက်ရှင်တဲ့အခါမှာလိုအပ်တဲ့အရာများကိုလည်းပဲဖဖျားရဲ့လူတော်နဲ့ညီကိုင်းညီစွာပြင်ဆင်ပြီးတော့မှကူညီပေးတော်မူပါ 하나님의 지체된 우리 형제 자매들의 간절한 기도의 소원을 속히 응답해 주시고 특별히 가족 구원을 속히 이루어 주시기를 간절히 간구합니다. တို့ပြင်ဖဖျားရဲ့အင်္ဂါဖြစ်တဲ့ညီကိုမောင်နှမများရဲ့ဆုတောင်းခြင်းကိုလည်းပဲအလင်းမြန်ပြေဝနိုင်ရတဲ့အခွင့်အရေးမဆပြီးတော့မှအထူးသဖြင့်မိသားစုများကတည်ခြင်းအလင်းမြန်ပြေဝလာနိုင်ရတဲ့အခွင့်အရေးမဆတော့ပါ 잠깐 후면 오실 주님 앞에 우리가 섰을 때에 우리의 사랑하는 가족과 사랑하는 모든 이들이 함께 그 영광에 참여할 수 있도록 축복해 주시옵소서. တို့ပြင်မကြခင်ဖဖျားရဲ့ဘုံဒီရှိမှပြန်ပြီးတော့မှရရမှာဖြစ်တဲ့အတွက်ကြောင့်ထိုကဲ့သို့ပြန်ပြီးတော့မှရက်တဲ့ချိန်မှာကျွန်တော်ချစ်ရတဲ့ရှင်မျိုးသားချင်းမိသားစုများလည်းအတူတကွရက်နိုင်ရတဲ့အခွင့်အရေးမဆတော့ပါ 오늘도 주님의 이름으로 모인 곳마다 함께 해 주시고 두루 역사해 주심으로 각 사람의 심령을 합당하신 은혜로 채워 주옵소서. တို့ပြင်ယနေ့မှလည်းပဲဖဖျားရဲ့နာမတော်အဖြစ်စုဝေတဲ့နေရာတိုင်းမှာတူပါရှိပေးပြီးတော့မှဖဖျားရဲ့ဂျေဇုတော်အဖြစ်ပေးရပြီးတော့ပါ 이 시간도 주 성령께서 주관해 주실 것을 믿사오며 우리 구주 예수님의 이름으로 감사하며 기도합니다. ဒီချိန်တိုင်းမှာလည်းပဲသရှင်တော်ဝိညာဉ်တော်ဖျားချုပ်ကင်ပေးပြီးတော့မှပို့ဆောင်ပေးမယ်ဆိုတာယုံကြည်ပြီးကျွန်တော်ကတည်းရှင်ခင်ရှုနာမ၌ဆုတောင်းပါရဖာ 아멘. 지난주에 이제 첫 시간에 우리가 이제 기억하라는 제목으로 말씀을 상고해 보았습니다. ဆိုပြီးခဲ့တဲ့အပတ်တုန်းကပထမဆုံးတစ်ချက်အနေနဲ့အောက်မေ့လို့ဆိုပြီးတော့မှာပေါ့နော်ခေါင်းစဉ်ကိုကျွန်တော်လေ့လာခဲ့ပါတယ် 우리가 하나님을 잊어버려도 우리가 하나님을 떠난다 할지라도 하나님은 한 번도 나를 잊으신 적이 없고 한 번도 나를 떠나신 적이 없다라는 것을 지난주에 생각을 해보았습니다. ဆိုတော့ကျွန်တော်ဘက်ကနေပြီးတော့မှ
ဖျားကိုမေ့လျော့တဲ့အရာကြောခိုင်းတဲ့အရာတွေပေါ့နော်ရှိရင်ရှိလိမ့်မယ်ဒါပေမဲ့ဖျားသခင်ဘက်ကကြတော့ကျုံတို့ကိုမေ့လျော့ပြီးတော့မှကြောခိုင်းတဲ့အရာပေါ့နော်တစ်ကြိမ်တစ်ခါမှမရှိခဲ့ဘူးပါဘူး 하나님의 사랑은 나의 마음이나 나의 행동에 따라서 결코 조금도 변함이 변하지 않는 요동하지 않는 그런 사랑이었음을 생각해 보았습니다. ဆိုတော့ကြောင့်ဒီဖျားရဲ့ချစ်ချင်းမေတ္တာဆိုရင်ကျုံတို့ရဲ့စိတ်နှလုံးသားကျုံတို့ရဲ့အမှုကျင့်ပေါ်မှာမူတည်ပြီးတော့မှလှုပ်ရှားပြောင်းလဲနေတဲ့အရာမဟုတ်ဘူးဆိုတာကိုပေါ့နော်ပြီးခဲ့တဲ့တစ်ချိန်မှလေ့လာခဲ့တာဖြစ်ပါတယ် 내가 어떠하든지 항상 나를 받아주셨다라는 것을 생각해 ဆိုတော့ 보았습니다. ကိုယ့်ဘက်ကဘလို့တွေပဲဖြစ်နေပါစေကိုယ့်ကိုသူကအမြဲလက်ခံပေးနေတယ်ဆိုတဲ့အရာကိုပေါ့နော်လေ့လာခဲ့တာဖြစ်ပါတယ် 너는 나의 잊음이 되지 아니하리라. ဆိုတော့တင်းကိုငါမမေ့မလျော့ 나는 너를 결코 잊지 아니하리라. ဆိုတော့ငါတင်းကိုအလင်းမေ့လျော့ခြင်းမရှိဆိုပြီးပြောတာပါတယ် 그래서 우리가 잊지 않고 기억하기 이전에 하나님이 우리를 항상 변함없이 사랑하시고 기억하고 계신다라는 것을 우리가 생각을 해보았습니다. ဆိုတော့ကျုံတို့ဘက်ကနေပြီးတော့မှဘောနော်မမေ့ပဲနဲ့အောင်မေ့ရမှာဖြစ်ပေမဲ့လည်းပဲအိမ်မတိုင်ခင်မှာဘာကိုစဉ်းစားရမလဲဆိုရင်ဖျားခါကျုံတို့ကိုဘောနော်မေ့လျော့တယ်ဆိုတဲ့အရာမရှိဘူးအမြဲချစ်နေတယ်ဆိုတဲ့အရာအဲ့ဒါကိုအရင်စဉ်းစားရမှာဖြစ်ပါတ 자 ယ် 이제 오늘부터는 본격적으로 구체적으로 우리가 정말 잊지 말고 기억하고 살아가야 될 것이 무엇인지를 생각을 해보겠습니다. ဒါဆိုရင်ဒီနေ့ကနေစပြီးတော့မှပို့ပြီးတော့မှဘောနော်အသေးစိတ်အနေနဲ့ဆိုတော့ကျုံတို့မမေ့ပဲနဲ့အောင်မေ့ရမယ့်အရာဘာလဲအဲ့ဒါတွေကိုဆက်ပြီးတော့စဉ်းစားပါ 그래서 ဖြစ် 우리가 ပါတယ် 끝까지 주님이 오시는 그날까지 참으로 올바르게 신앙생활을 해서 하나님을 기쁘시게 할 뿐만 아니라 끝까지 하나님께 귀하게 쓰임받는 그런 주의 지체들이 되기를 바랍니다. ဆိုတော့လူမျိုးနဲ့ဒီຢာတွေကိုပေါ့နော်ကျုံတို့ချုပ်ကင်ပြီးတော့မှအဆုံးထိတိုင်အောင်ပြီးတော့ဖျားတစ်ဖန်ပြန်ကြွလာတဲ့အချိန်ထိဖျားရဲ့နှစ်သက်မှုကိုခံရပြီးတော့မှဖျားရဲ့အဖို့တန်စွာအသုံးပြုခြင်းကိုခံရတဲ့အသက်တာဖြစ်သွားနိုင်မှုအတွက်လည်းဖြစ်ပါတယ် 이 세상에는 세 종류의 사람이 있다고 말합니다. ဆိုတော့ဒီလောကမှာလူက၃မျိုးရှိရဆိုပြီးပြောပါတယ် 있으나 마나한 사람, ဆိုတော့ရှိလဲအပိုပဲဆိုတဲ့လူ 있어도 그만, 없어도 그만 ဒိဗေယအဲ့လူရှိလဲဖြစ်တယ်မရှိလဲဖြစ်တယ် 그런 사람이 있고요. အဲ့လိုလူတစ်မျိုးရှိပါတယ် 정말 저 사람은 꼭 없었으면 하는 사람, ဆိုတော့နောက်တစ်မျိုးကတော့အဲ့လူမရှိရင်မဖြစ်ဘူးဆိုတာမျိုး 그러니까 필요 없는 사람이에요. ဆိုတော့ဗောနော်ခါတဲ့ဟိုမလိုအပ်လို့မရဘူးဆိုတာမျိုးစားလေ 그런 사람이 있는가 하면 ဆိုတော့အဲ့လိုမျိုးစားသူလည်းရှိသလို 꼭 필요한 사람, ဆိုတော့ဗောနော်ခါတဲ့ဟိုမဖြစ်မနေလိုအပ်တယ်ဆိုတာမျိုး 없어서는 안 되는 사람. ဆိုတော့ခါအဲ့လူကမရှိရင်မဖြစ်ဘူးဆိုတာမျိုး 자, 우리는 어떤 사람이 돼야 되겠습니까? ဆိုတော့ဆိုလို့ရှိရင်ကျုံတော့ဘယ်လိုလူဖြစ်ရမှာလဲ 여러분은 지금 하나님 앞에 어떤 사람입니까? ဆိုတော့ဟိုကျုံတော့အဖျားသခင်ရှိမှအခုဘယ်လိုလူဖြစ်နေတယ်လဲဆိုတာ 꼭 필요한 사람입니까? ဆိုတော့ကွာမဖြစ်မနေလိုအပ်တဲ့သူဆိုတဲ့အထက်မှာပါလား 있어도 그만, 없어도 그만인 ဒါမှမဟုတ် 사람입니까? ရင်ရှိလဲဖြစ်တယ်မရှိလဲဖြစ်တယ်အဲ့လူထဲမှာပါတာလား 어떤 사람입니까? ဘယ်လိုမျိုးလူလဲ 우리는 정말 주님의 몸된 교회 안에서 자, 필요 없는 지체가 없는 것처럼 ဆိုတော့အမှန်တမ်းကတော့ဖျားရဲ့ခန္ဓာဖြစ်တဲ့အသင်းတော်ထဲမှာမလိုအပ်တဲ့အင်္ဂါဆိုတာတော့မရှိဘူးလေ 정말 꼭 필요한 사람들이 되어야 될 겁니다. အဲဆိုတော့ကိုယ်အနေနဲ့ကကိုကမဖြစ်မနေလိုအပ်တဲ့သူဖြစ်လာအောင်ကိုယ့်ဘက်ကလုပ်ဖို့တော့လိုပါ 정말 တယ် 없어서는 안 되는 사람이 되어야 될 겁니다. ဆိုတော့ကိုမရှိရင်မဖြစ်ဘူးအဲ့လိုမျိုးစားဖြစ်လာအောင်လုပ်ရမှာဖြစ်တယ် 그런 사람 중에 한 사람이 역사 속에 보면 다윗이라고 할 수 있었을 ဆို 겁니다. တော့အဲ့လိုမျိုးစားသူတွေထဲကတယောက်အနေနဲ့ပေါ့နော်ပြောရမယ်ဆိုရင်တမိုင်းเจ้าမှာဒါဝိဒ်ဆိုတဲ့သူတယောက်ရှိပါတယ် 다윗이 죽고 역사의 무대에서 사라지자 ဆိုတော့ဒါဝိဒ်တည်ပြီးတော့မှဒီတမိုင်းเจ้าရဲ့ဇက်ကုံပါပေါ့နော်ပျောက်သွားပါတယ် 자, 하나님은 다윗과 같은 사람을 찾으셨습니다. ဒါပေမဲ့ဖျားသခင်ကကြတော့ဒါဝိဒ်နဲ့တူတဲ့သူလိုက်ရှာတယ် 그러나 다윗과 같지 않더라. ဒါပေမဲ့ဘယ်လိုပြောလဲဆိုရင်ဒါဝိဒ်နီးတူမဟုတ်ဘူးလို့ပြောတယ်
다윗과 같지 않다. ဒါဝိဒ်နဲ့မတူကြဘူးဆိုပြီးပြောပါတယ် 다윗과 같지 않다. ဒါဝိဒ်နဲ့မတူဘူး 자, 다윗과 같은 사람이 참으로 만나기가 어려웠던 겁니다. အဲ့ဆိုဒါဝိဒ်နဲ့တူတဲ့သူကိုရှာနိုင်ဖို့အတွက်အရန်ကိုခက်ခဲခဲ့တယ်ဆိုတာဖြစ်ပါတယ် 신약에서 다윗의 일생을 하나님은 이렇게 평가를 ဆို 하셨습니다. တော့ဓမ္မသစ်ကိုရောက်လာတဲ့အခါမှာဒါဝိဒ်ရဲ့ဘဝအသက်တာနဲ့ပတ်သက်ပြီးတော့မှဒီလိုမျိုးစားကောက်ချက်ချထားပါတယ် 내 마음에 합한 자, ငါရဲ့စိတ်နဲ့တွေ့တော်သူဆိုပြီးပြောတာတယ် 하나님의 마음에 쏙 드는 자, သဘောကဖခင်ရဲ့စိတ်သဘောကျတယ်ဗောအဲ့လူကို 하나님의 마음을 잘 이해하고 알아서 하나님을 항상 기쁘시게 했던 자. ဆိုတော့ဖခင်ရဲ့စိတ်ကိုအသေးချာနားလေသဘောပေါက်ပြီးတော့မှဖခင်နှစ်သက်အောင်လုပ်နိုင်ခဲ့တဲ့သူဆိုတဲ့အထိပ္ပယ်ဖြစ်ပါတ 자, ယ် 오늘날도 하나님은 그와 같은 사람을 찾습니다. အဲ့ဆိုအခုဒီခေတ်ကာလမှာလည်းပဲဖခင်ကအဲ့လိုလူမျိုးကိုဖခင်ကရှာနေတယ် 그와 같은 사람을 통해서 주님의 역사를 계속 이루어 가시는 겁니다. ဆိုပြီးတော့အဲ့လိုမျိုးလူအဖြစ်ဖခင်ရဲ့အမှုတွေကိုဇက်တိုင်းပြေဝအောင်လုပ်သွားမှာဖြစ်ပါတယ် 자, 우리가 그 사람이 될 수 있습니다. ဒါဆိုရင်ကျွန်တော်လည်းပဲအဲ့လိုမျိုးလူဖြစ်နိုင်တယ် 있으나 마나한 사람. ဒါပေမဲ့ရှိလေအပိုပဲဆိုတာမျိုး 성경에서도 그런 사람들이 많이 지나갔습니다. ကျမ်းစာထဲမှာလည်းပဲအဲ့လိုလူမျိုးတွေအများကြီးဖြစ်သွားခဲ့ပါတယ် 태어나지 말았어야 될 사람들도 있었습니다. မွေးမလာတဲ့မူဆိုတဲ့လူတွေလည်းရှိခဲ့တယ် 필요 없는 사람들도 있었다라는 거예요. ဆိုတော့ကမလိုအပ်ခဲ့တဲ့သူတွေလည်းရှိခဲ့တယ်ဆိုတာမျိုးဖြစ်တယ် 오늘날도 동일할 겁니다. အဲ့ဆိုဒီခေတ်ကာလပဲလည်းပဲပေါ့နော်အဲ့တိုင်းပဲဖြစ်မှာပဲဖြစ်တယ် 자, 우리는 정말 꼭 필요한 사람, 하나님의 마음에 합한 자, 하나님의 마음을 이해하고 하나님의 마음을 시원하게 해드리는 자의 삶을 우리가 살아갈 수 있도록 그래서 정말 주님 앞에 섰을 때 우리가 부끄럽지 않고 조금이나마 정말 떳떳하게 주님 앞에 서는 그런 우리 모두가 되었으면 합니다. ဆိုတော့ဒါဆိုရှင်ကျွန်တော်တို့အနေနဲ့လည်းပဲမဖြစ်မနေပေါ့နော်လိုအပ်တဲ့သူတွေဖြစ်တာမျိုးဖြစ်ဖို့ဆိုတော့ပြီးတဲ့အခါမှာဟိုဖခင်ရဲ့စိတ်နှလုံးသားကိုတကယ်ပဲဟိုပေါ့နော်ပေါ့ပါအောင်ဖခင်နှစ်သက်အောင်ပေါ့နော်လုပ်ပေးနိုင်တဲ့သူတွေဖြစ်ပြီးတော့မှနောက်ဖခင်တစ်ဖန်ပြန်ကြွလာတဲ့အခါမှာရှက်စရာကင်းတဲ့အသက်တာနဲ့ပြန်ပြီးတော့မှရက်နိုင်တဲ့အသက်တာတွေဖြစ်ဖို့အတွက်ဖြစ်ပါတယ် 그래서 교회 안에서도 꼭 필요한 사람이 돼야 됩니다. ဆိုတော့အခုသင်းတော်ထဲမှာလည်းပဲကိုကမဖြစ်မနေလိုအပ်တဲ့သူဖြစ်လာဖို့လိုပါတယ် 있어도 그만 없어도 그만 그런 사람이 되어서는 결단코 안 될 겁니다. ဆိုတော့ကိုရှိလဲဘာမှမထူးလာဘူးပေါ့နော်အဲ့လိုမျိုးစားသူမျိုးကွာဖြစ်နေမယ်ဆိုလို့ရှိရင်မဖြစ်ပါဘူး 그것은 자기의 선택입니다. ဆိုတော့ဒီအရာကကိုယ့်ရဲ့ရွေးချယ်မှုနဲ့ပဲဆိုင်တာဖြစ်တယ် 내가 어떤 삶을 하나님 앞에 살겠다라고 하는 자신의 마음의 의지에 달려 있습니다. ဆိုတော့ကိုအားဖျားသခင်ရှေ့မှာဘယ်လိုအသက်တာမျိုးနဲ့အသက်ရှင်မလဲကိုယ့်ဘက်ကအားထုတ်မှုနဲ့တွားပြီးတော့မှဆိုင်တဲ့အပိုင်းဖြစ်ပါတယ် 하늘은 스스로 돕는 자를 돕는다라는 말씀이 있습니다. ဆိုတော့ကောင်းကင်ကဆိုလို့ရှိရင်ဘောနော်တကယ်ပဲကိုယ့်ကိုစူးစမ်းအားထုတ်နေတဲ့သူရှိရဲ့အဲ့လိုကူညီပေးတယ်ဆိုပြီးပြောရတဲ့စကားရှိပါတယ် 자, 그런 마음을 가지고 살아가는 사람을 하나님은 그렇게 살아갈 수 있도록 함께 해주시고 도와주시는 겁니다. ဆိုတော့ခုနကအတူတော်ဘောနော်စိတ်သဘောထားရှိပြီးတော့မှအသက်ရှင်နေမယ်ဆိုလို့ရှိရင်အဲ့လူကအမှန်တကယ်အသက်ရှင်နိုင်အောင်ဘုရားသခင်ဘက်ကကူညီပေးတဲ့အရာလည်းရှိပါတယ် 많은 사람이 말씀을 듣지만은 구원받는 사람은 정말 극소수입니다. ဆိုတော့များစွာသောသူတွေနှုတ်ကပတ်တော်ကိုလာပြီးတော့မှခံယူတယ်ဒါပေမဲ့အဲ့ထဲမှာအမှန်တကယ်ကယ်တင်ခြင်းရသွားတဲ့သူကအယံနေတာဖြစ်ပါတယ် 왜 그럴까요? အဲ့ဘာကြောင့်လဲ 자, 예수님이 말씀을 하셔도 마찬가지예요. ဆိုတော့သခင်ယေရှုကိုယ်တိုင်နှုတ်ကပတ်တော်ပြောတော့လည်းအဲ့တိုင်းပဲ 예수님이 3년 반 동안 사역을 하셨지만은 구원받는 사람은 너무 적었습니다. ဆိုတော့သခင်ယေရှုကိုယ်တိုင်ဘောနော်၃နှစ်ခွဲနီးပါသူကိုယ်တိုင်တရားဒေသနာဝေငါခဲ့တယ်လေဒါပေမဲ့အမှန်တကယ်ကယ်တင်ခြင်းရတဲ့သူအယံနေခဲ့တယ် 오늘날도 계속 이 복음이 증거되고 있지만 구원받는 사람은 너무 적어요. ဆိုတော့အခုဒီခေတ်ကာလကိုရောက်လာတဲ့ခါမှာလည်းဒါအောင်ရှောက်ဧဝံဂေလိတရားပြန့်နှံ့နေတာပဲလေဒါပေမဲ့လည်းကယ်တင်ခြင်းရတဲ့သူအယံနေ 그 이유가 뭔지 ဒါ 아십니까? ဆိုအကြောင်းရင်းကဘာလို့ထင်လဲ 성경은 이렇게 말씀하고 ကျမ်း 있습니다. စာထဲမှာဒီလိုပြောထားတယ် 여호와의 행하심과 그의 일을 관심치 아니하였더라. ဆိုတော့ထာဝရဘုရားပြုတော်မူသောအမှုအရာတို့ကိုစိတ်ဝင်စားခြင်းမရှိဘူးဆိုပြီးပြောတာ 무관심이라는 거예요. ဆိုတော့ဘောနော်ဂရုမစိုက်တာမျိုးဖြစ်ပါတယ် 그럼 어디에 관심이 있을까요? ဒါဆိုရင်ဘာတွေကိုပဲစိတ်ဝင်စားနေရလဲ 자, 혼인잔치에 한 임금이 초대를 합니다.
ဆိုတော့နော်ဒီမင်္ဂလာပွဲခမ်းနားကိုပြင်ဆင်ပြီးတော့မှမင်းကြီးရဆိုလို့ရှိရင်လူတွေကိုဖိတ်ပါတယ် 그러나 초청받은 사람들이 하나같이 이유를 들면서 그 초청에 응하지 않습니다. ဒါပေမဲ့ဖိတ်ခေါ်ခြင်းကိုခံရတဲ့သူတွေကဆိုလို့ရှိရင်အကြောင်းပြချက်တွေကိုပေးပြီးတော့မှအဲ့ဒီဖိတ်ခေါ်တဲ့အရာကိုညှင်းပယ်ပါတယ် 가지 못할 이유가 무엇이었죠? ဒါပေမဲ့သူတို့မလာနိုင်ဘူးလို့ပြောတဲ့အကြောင်းပြချက်တွေကဘာတွေလဲ 나는 소 5결이를 샀으니 ဆိုတော့ငါနွားငါရှင်းကိုဝယ်ထားတဲ့အတွက် 밭에 나가서 시험해야 된다. ဆိုတော့လေထဲသွားပြီးတော့မှသူတို့ကိုလစ်ကျင့်ရမယ် 나는 장가가 꼭 시집 갔으니 ဆိုတော့အခုမှအိမ်တော်ပြုတ်ထားတာဖြစ်တယ် 지금은 갈 수 없다. ဆိုတော့အခုမသွားနိုင်သေးဘူး 육신적인 이유였습니다. အဲဆိုတော့ခန္ဓာပိုင်းဆိုင်ရာအကြောင်းပြချက်တွေဖြစ်တယ် 세상적인 이유였습니다. လောကပိုင်းဆိုင်ရာအကြောင်းပြချက်တွေဖြစ်တယ် 노아가 방주에 들어가고 짐승 한 쌍씩과 노아의 가족들이 다 들어가 방주 문이 닫히는 순간까지 그 노아 홍수 심판 물 심판 이전의 사람들은 무엇을 하였습니까? ဆိုတော့ဒီနိုယေခေတ်ကာလမှာလည်းပဲနိုယေမိသားစုတွေတင်မောတဲ့ဝင်နဲ့တိရစ္ဆာန်အထီးမတစ်စုံစီတင်မောတဲ့ဝင်နဲ့ပြီးတဲ့ခါမှာတကားပိတ်သွားတယ်ဒါပေမဲ့အဲ့ဒီအချိန်ခေတ်အဲ့ကာလမှာရှိတဲ့သူတွေလည်းပဲဗလာတွေပဲအကြောင်းပြချက်ပေးခဲ့တာလေ 먹고 마시고 시집 가고 장가 가고 사고 팔고 ဆိုတော့စားဖို့တောက်ဖို့အိမ်အောင်ပြုဖို့ရောင်းဝယ်တွေလုပ်ဖို့အိမ်ဆောက်ဖို့ 관심이 어디에 있는 거죠? အဲဆိုတော့စိတ်ဝင်စားမှုကဘယ်ပုံမှာပဲရှိရလဲ 세상적인 일에 လောကပိုင်းဆိုင်ရာအမှုရတယ် 육신적인 일에 ခန္ဓာပိုင်းဆိုင်ရာအမှုရတယ် 그래서 결국은 구원받지 못하는 겁니다. အဲ့ဒီအရာတွေရဲ့ဖုံးကွယ်မှုကြောင့်ကဲ့တင်ချင်းမရတာဖြစ်တယ် 그래서 결국은 지옥에 가게 되는 အဲ့ 거예요. ခါမှာနောက်ဆုံးတော့ငရဲကိုတွားရတဲ့အရာဖြစ်တယ် 그거는 자기가 선택을 하는 အဲ့ 겁니다. ဒါကမိမိရဲ့ရွေးချယ်မှုပဲဖြစ်တယ် 구원받은 이후에도 마찬가지입니다. ဒါဆိုရင်ကဲ့တင်ချင်းရပြီးတဲ့နောက်ပိုင်းလည်းအဲ့တိုင်းပဲဖြစ်တယ် 말씀이 없어서 နှုတ်ပတ်တော်မရှိလို့ 말씀이 부족해서 နှုတ်ပတ်တော်တွေကလိုအပ်ချက်ရှိ 교회가 လို့ 없어서 အသင်းတော်မရှိလို့ 형제자매가 없어서 ညီဘေးမညီကိုမောင်နှမတွေမရှိလို့ 성령이 역사하지 않아서 တရှင်တော်ဝိညာဉ်တော်အလုံးမလုံးလို့ 내가 주님을 위해서 못 사는 게 아니에요. ငါဖခင်အတွက်အသက်မရှင်နိုင်ဘူးအဲ့လိုမဟုတ်ပါဘူး 복음을 위해서 못 사는 게 아닙니다. ဆိုတော့နော်ကိုယ်စမတက်လို့အသက်မရှင်နိုင်ဆိုတာလည်းမဟုတ်ဘူး 마음이 없어서요. စိတ်မရှိလို့အသက်မရှင်နိုင်တာ 관심이 딴 데 있기 때문입니다. ဆိုတော့ကိုယ်စိတ်ဝင်စားမှုတွေကတခြားအရာတွေပေါ်ရောက်နေလို့ 마음과 관심이 있으면 ဆိုတော့စိတ်နှလုံးသားနဲ့စိတ်ဝင်စားမှုရှိတယ်ဆိုရင် 그렇게 주님을 위해서 살기로 결단하고 살아가면 ဆိုတော့ပြီးတော့အဲ့ဒီတိုင်းငါဖခင်အတွက်အသက်ရှင်မယ်စိတ်ကိုသတ်မှတ်ထားတယ်ဆိုရင် 교회가 없어도 အသင်းတော်မရှိတဲ့နေရာဖြစ်နေတာတော့မှ 성경이 있잖아요. ကျမ်းစာရှိရလေ 그리고 성령이 함께 계시잖아요. ပြီးတော့တရှင်တော်ဝိညာဉ်တော်ကိုယ်နဲ့အတူရှိနေတယ် 힘있게 살아갑니다. အဲ့လူကခွန်အားပြေဝတဲ့အသက်တာနဲ့ 그 သွားလို့ 사람은 ရတယ် 주님을 위해서 살아갑니다. ပြီးတော့အဲ့လူကအဲ့လိုနေရာမျိုးမှလည်းဖခင်အတွက်အသက်ရှင်မှာဖြစ်တယ် 그리고 그 주변에 있는 사람들이 구원받아가는 역사가 나타날 거예요. အဲ့ဆိုရင်သူ့ဘေးပတ်ဝန်းကျင်မှာရှိရတဲ့သူတွေကယ်တင်ချင်းရတဲ့အမှုကိစ္စတွေဖြစ်လာလိမ့်မယ် 하나님은 그 사람을 통해서 일하시는 겁니다. ဖခင်တခင်ကအဲ့လူအားဖြင့်အလုပ်လုပ်မှာဖြစ်တယ် 게으른 사람은 ဒါပေမဲ့ပြင်းရည်တဲ့သူတွေကတော့ 핑계를 댑니다. အကြောင်းပြချက်တွေပေးတယ် 영적으로 게으른 사람은 ဝိညာဉ်ပိုင်းဆိုင်ရာပြင်းရည်တဲ့သူတွေက 핑계를 댑니다. အကြောင်းပြချက်ပေးပါတ 아, ယ် 교회가 멀어서 အသင်းတော်ဝေးလို့ 뭐가 어째서 ဟောဘာဖြစ်လို့ 이래서 저래서 ဟွာဖြစ်လို့ဒီဟာဖြစ်လို့ 핑계를 댑니다. အကြောင်းပြချက်တွေပဲ 그러나 ပေးမှာ 부지런한 사람은 ဒါပေမဲ့ဝရိယရှိတဲ့သူကြတော့ 열정적인 사람은 ဆိုတော့စ조사အားထုတ်ခြင်းစိတ်ရှိတဲ့သူတွေကြတော့ 기회가 주어지는 대로 အခွင့်အရေးရရင်ရတဲ့ပုံမှာမူတည်ပြီးတော့မှ 최선을 해서 အတက်နိုင်ဆုံးအားထုတ်ပြီးလုပ်မှာဖြစ်တယ် 부지런한 열심을 품고 ဆိုတော့ဝရိယရှိပြီးတော့မှစ조사အားထုတ်ပြီးတော့ 주님을 섬기며 살아가는 겁니다. ဆိုတော့ဖခင်ကိုကိုးကွယ်ပြီးတော့မှအသက်ရှင်နေမှာဖြစ်တယ် 그리고 하나님 앞에 섰을 때에 အဲဆိုရင်ဖခင်ရှစ်ပြန်ရဲ့တဲ့အခါမှာ 각 사람이 행한 대로 ဆိုတော့ကိုယ်တယောက်စာပြုတ်မှုခဲ့တဲ့အတိုင်း 상급을 얻는 거예요. ဆုလက်ကိုရမှာဖြစ်ပါတယ် 그래서 우리의 믿음의 경주는 ဆိုတော့အဲ့အတွက်ကြောင့်ကျွန်တော်ရဲ့ယုံကြည်သူအသက်တာပြိုင်ပွဲဆိုတာက 자기의 각각의 코스를 달리는 거예요. ဆိုတော့ကိုယ်တယောက်စာရဲ့ဘောနော်ဒီ course ထဲမှာအကန့်အသတ်ထဲမှာပဲသွားရတာဖြစ်ပါတယ် 서로 경쟁하는 게 아닙니다. ဘေးကသူတွေနဲ့ပြိုင်ပြီးတော့သွားရတာမဟုတ်ဘူး 각자의 코스를 다름질하는 겁니다. ဆိုတော့ကိုယ်တယောက်စာကိုယ်သွားရမယ်ပေါ့နော်အတိုင်းတာရှိပြီးတော့အဲ့ထဲမှာပဲသွားမှာဖြစ်တယ် 옆 사람 볼 필요 없어요. အဲ့ဆိုတော့ဘေးလူရှောက်ကြည့်စရာမလိုတာ 핑계댈 이유가 필요 없습니다. အဲ့ဒါဒီအကြောင်းနဲ့အကြောင်းပြချက်ပေးစရာမလိုဘူး 온전하신 이인 주님을 바라보고 ဆိုတော့စုံလင်တဲ့ဖျားသခင်ကိုပဲကြွားမြော်ကြည့်ပြီးတော့ 내 길을 ကိုယ်လမ်းကို 내 믿음을 가지고 ကိုယ်ယုံကြည်ခြင်းနဲ့ကို 형제 자매들과 손잡고 ဆိုတော့ညီကိုမောင်နှမတွေနဲ့တော့လက်တွဲပြီးတော့ 서로 사랑하면서 အပြန်အလှန်ချစ်ပြီးတော့ 끝까지
달려가는 거예요. အဆုံးထိပြေးသွားဖို့ပဲဖြစ်ပါတယ် 결국 우리의 상급은 믿음으로 순종하고 살아간 것이 상급이 되는 겁니다. ဆိုတော့ပြီးတော့နောက်ဆုံးမှာကျုံတို့ရဲ့ဆုလဆိုလို့ရှိရင်ယုံကြည်ခြင်းအဖြစ်နာခံပြီးတော့မှအသက်ရှင်တဲ့အရာတွေပဲကိုယ့်အတွက်ဆုလက်အနေနဲ့ကြံမှာဖြစ်ပါတယ် 생명의 말씀을 밝혀서 살아간 것만 결국은 남는 거예요. ဆိုတော့အသက်နဲ့ရှင်တဲ့နှုတ်ကပတ်တော်ကိုမိမောင်းထိုးပြီးတော့မှအသက်ရှင်ခဲ့တဲ့အရာတွေအဲ့ဒါတွေပဲကိုယ့်အတွက်ဆုလက်အနေနဲ့ကြံမှာဖြစ် 나머지 ပါတ 거는 ယ် 다 불타 없어지게 될 겁니다. ဆိုတော့ကျန်တဲ့အရာတွေကတော့အကုန်လုံးမီးလောင်ပြီးတော့ပျက်စီးကုန်မှာဖြစ်တယ် 그래서 순종이 최고입니다. ဆိုတော့အဲ့အတွက်ကြောင့်နာခံခြင်းကအကောင်းဆုံးသောအရာဖြစ်ပါတယ် 민수기의 제목은 방황이에요. ဆိုတော့တောလျာကျမ်းကိုခေါင်းစဉ်တက်မယ်ဆိုရင်ရောင်လဲလဲဖြစ်ခြင်းလို့ပြောတယ် 40년간 광야 생활을 방황했습니다. ဆိုတော့အနည်း40တောထဲမှာရောင်လဲလဲဖြစ်ခဲ့ပါတယ် 왜 방황했죠? ။ဘာကြောင့်ရောင်လဲလဲဖြစ်တာလဲ 불순종했습니다. မနာခံလို့ 왜 불순종했죠? ဒါဆိုရင်ဘာကြောင့်မနာခံတဲ့လောင်သွား 그들은 လဲ 하나님의 약속을 신뢰하지 သူ 않았습니다. တို့ကဖခင်ရဲ့ဂတိတော်အပေါ်မှာယုံကြည်မှုမရှိလို့ 아주 어려운 여건과 상황 속에서도 왜 순종하고 살아가죠? ဆိုတော့အယံကိုခက်ခဲကြက်တဲတဲ့အခြေအနေဖြစ်တယ်ဒါပေမဲ့အဲ့ကြားထဲမှာလည်းအဲ့လူကဘာကြောင့်နာခံပြီးအသက်ရှင်နိုင်တာ 하나님의 약속을 믿고 신뢰하기 때문입니다. ဖခင်ရဲ့ဂတိတော်ကိုယုံကြည်စိတ်ချမှုရှိတဲ့အတွက်ကြောင့် 그 사람에게는 정복과 승리가 있는 거예요. ဆိုတော့အဲ့လူအတွက်ကကြတော့တိမ့်ပိုက်ပြီးတော့မှအောင်မြင်နိုင်တဲ့အရာရှိမှဖြစ်တယ် 그것이 여호수아입니다. အဲ့ဒါကယောရှုရဲ့အသက်တာဖြစ်ပါတယ် 여호수아서는 정복과 승리의 책인 ဆို 거예요. တော့ယောရှုမဆာကိုကြည့်မယ်ဆိုလို့ရှိရင်တိမ့်ပိုက်ပြီးတော့မှအောင်မြင်နေဆိုတဲ့အရာကြီးဖြစ်ပါတယ် 너는 마음을 강하게 하라, 담대히 하라, 두려워하지 말아라. ဘာလို့တင်းရဲ့စိတ်နှလုံးသားရေးရင်ပါကြောက်ရွံ့တုန်လှုပ်ခြင်းမရှိ 내가 너와 함께하겠다. ငါတင်းနဲ့အတူရှိပြီ 모세와 함께했던 것처럼 ဆိုတော့မောရှေနဲ့အတူရှိတဲ့ 너와 함께하겠다. တင်းနဲ့လည်းအတူရှိမည် 그리고 내가 내게 말하고 가르친 것을 다 지켜 행하라. ဆိုတော့ငါတင်းကိုဖော်ပြပြီးတော့မှတွင်တင်တဲ့အတိုင်းဆောက်ရှောက်ပါ 그리하면 ထို့သောပြုလျင် 네가 밟는 땅을 내가 내게 주리라 그랬어. ဆိုတော့တင်းနေနဲ့မြေကိုတင်းအားငါပေးမည် 너는 좌로나 우로나 치우치지 말아라. ဆိုတော့လက်ရဘက်လက်ဝဲဘက်မတိမ်လွဲနေ 마음을 강하게 하고 담대히 하라. ဆိုတော့စိတ်နှလုံးသားအာယူပြီးတော့ရေးရင်ပါ 어떻게 그렇게 할 수 있겠습니까? ဒါဆိုရင်အလိုမျိုးအားဘယ်လိုမျိုးအားဖြစ်ပဲလုပ်နိုင်တာလဲ 날마다 말씀을 가까이 하라 그랬어. ဆိုတော့နေ့တိုင်းနှုတ်ကပတ်တော်နဲ့အနီးကပ်နေပါဆိုပြီးပြောတာ 그리고 그 말씀을 지켜 행하라고 ပြီး 말했어. တော့အဲ့နှုတ်ကပတ်တော်အတိုင်းလိုက်နာပြီးတော့ဆောက်ရှောက်မှာဖြစ်တယ် 그때 그 마음이 계속 지켜지는 겁니다. အဲဆိုရင်စိတ်နှလုံးသားကိုအမြဲတမ်းစောင့်ထိန်နိုင်မှာဖြစ်တယ် 걸어가도 달려가도 피곤치 않는 힘을 하나님이 계속 말씀을 통해서 공급해 ဆို 주십니다. တော့ရှောက်သွားတော့လဲတီးတော့လဲမမောအောင်ဖခင်ကခွန်အားတွေကိုပေါ့နော်ပေးနေမှာဖြစ်ပါတယ် 어떤 어려운 상황이라 할지라도 ဆိုတော့ဘလို့အခက်ခဲတွေရှိတဲ့အခြေအနေဖြစ်နေပါစေ 하나님이 주시는 그 힘으로 ဆိုတော့ဖခင်ပေးတဲ့ခွန်အားနဲ့ 그 장애물을 ဆိုတော့အဲ့အတားစီးတွေကို 담대히 뛰어넘어가는 거예요. ဆိုတော့ရေးရေးရင်းရင်းနဲ့ကြော်လွှားသွားနိုင် 주의 ပါ 법을 ဖြစ်တယ် 사랑하는 자에게는 장애물이 없으리니 ဆိုတော့ဖခင်ရဲ့တရားတော်တွေကိုနှစ်သက်တဲ့သူဟာဆိုလို့ရှိရင်အနောက်ရှက်အတားစီးမရှိရလို့ပြောထားတယ် 장애물을 뛰어넘는 겁니다. ဆိုတော့ဆိုလိုတာကကြော်သွားနိုင်မယ်ဆို 그 တော့ပြောတာ 무엇이 장애물이 될 수가 없는 거예요. ဆိုတော့သူ့အတားစီးတဲ့အရာတော့ရှိမှာပဲဒါပေမဲ့အဲ့ဒါကိုအတားစီးအနေနဲ့မခံယူတော့ဘူး 그래서 여호수아서를 보면은 가나안의 7 족속을 다 쳐서 정복을 하는 그리고 땅을 차지하는 내용으로 되어 အ 있습니다. ကြောင်းယောရှုမဆောက်ကြည့်မယ်ဆိုလို့ရှိရင်ဒီခါနန်အနွယ်ခုနှစ်နွယ်ကိုပေါ့နော်တိုက်ခိုက်တယ်ပြီးတဲ့အခါမှာမြေကိုသိမ့်ပိုက်နိုင်တယ်ဆိုတဲ့အကြောင်းအရာ 우리가 하나님의 말씀을 믿고 순종할 때 결국은 그것이 축복인 거예요. အဲ့တိုင်းပဲကျွန်တော်ဖခင်ရဲ့နှုတ်ကပတ်တော်ကိုယုံကြည်ပြီးတော့မှနာခံရင်အဲ့ဒါကကိုယ့်အတွက်ကောင်းကြီးမင်္ဂလာဖြစ်ပါတယ် 그 축복을 하나님이 가져다 주시는 겁니다. ဆိုတော့အဲ့ဒီကောင်းကြီးတွေကိုဖခင်သခင်ကယူဆောင်လာပေးမှဖြစ်တယ် 그래서 하나님의 권위를 인정하고 ဆိုတော့ကြောင့်ဖခင်သခင်ရဲ့အာဏာကိုကျွန်တော်အသိမဲ့ပြုလို့ 두렵고 떨리는 마음으로 ပြီးတော့အဲ့အောက်မှာကြောက်ရွံ့တုန်လှုပ်တဲ့စိတ်နှလုံးသားနဲ့ 그 말씀을 의지해서 ဆိုတော့နှုတ်ကပတ်တော်ကိုအမိပြုပြီးတော့ 담대히 순종하고 살아갈 때 ဆိုတော့ရေးရေးရင်းရင်းနဲ့နာခံပြီးတော့မှအသက်ရှင်သွားမယ်ဆိုရင် 하나님이 작은 장애물부터 이기게 해주시는 거예요. ဆိုတော့ဖခင်သခင်ကအသေးဖွဲအနောက်ရှက်အတားစီးလေးတွေကနေစပြီးတော့မှကြော်လွှားသွားနိုင်အောင်လုပ်ပေးသွားမှာဖြစ်တယ် 고난을 이겨가면 나중에 큰 고난도 당연히 뛰어넘어갈 수 ဆို 있어요. တော့ဒုက္ခတွေကိုကြော်လွှားလာနိုင်တယ်မလားအဲဆိုရင်နောက်လေကြောက်ကြီးမားတဲ့ဒုက္ခကြီးတောင်မှအဲ့လူကကြော်လွှားနိုင်မှာဖြစ်ပါတယ် 신앙생활은
계속 장애물을 뛰어넘는 생활이라고 할 수 있습니다. ဆိုတော့ယုံကြည်သူအသက်တာကိုအနှက်ဖွင့်မယ်ဆိုလို့ရှိရင်အနောက်ရှက်အတားအဆီးတွေကိုကြော်လွှားတဲ့အသက်တာလို့ပြောလို့ 하나 ရတယ် 뛰어넘으면 또 옵니다. ။ဘာကြောင့်လဲ။တစ်ခုတွေ့ပြီးနောက်တစ်ခုထပ်လာမှာလေ။ 그러나 그것을 뛰어넘지 않으면요. ဒါပေမဲ့အဲ့ဒါကိုအဲ့လိုကြော်ဖို့မလုပ်ဘူး 계속 ဆိုရင် 피해만 တော့ 다니면 ဆိုတော့ရှောင်ပြီးတော့ပဲသွားနေမယ်ဆိုရင် 쉬운 길로만 돌아가면 လွယ်တဲ့လမ်းကပဲ꿰သွားဖို့လုပ် 자기 ရင်တော့ 생각으로만 하면 ကိုယ်အတွင်းနဲ့ပဲသွားရင်တော့ 계속 실패만 맛보는 ဒါ 거예요. အောင်ရှောက်အဲ့လိုအရှုံးသမားပဲဖြစ်မှာ 승리를 얻을 수 없어요. အောင်မြင်မှုလည်းတွေ့ရမှာမဟုတ်ဘူး 정복을 맛볼 수 없어요. အဲ့ဆိုရင်တိတ်ပိုက်ခြင်းဆိုတဲ့အရာတွေလည်းသူတွေ့ရမှာမဟုတ်တော့ဘူး 우리가 구원을 받았다면 그리스도인의 방법으로 하나님의 방법으로 그 고난을 뛰어넘을 수 있도록 하나님이 말씀을 주신 거예요. ဆိုတော့ကျွန်တော်တကယ်ပဲကဲတဲ့ချင်းရထားပြီးသွားပြီဆိုလို့ရှိရင်ခရစ်ရဲ့တရားရဲ့နီလန်ဖခင်ရဲ့နီလန်နဲ့ဒီအတားဆီးတို့အောင်မြင်ကြော်လွှားနိုင်အောင်ပေါ့နော်ကွာလှုပ်သွားပါဖြစ်ပါတယ် 우리는 그 비결을 배워야 됩니다. ဆိုတော့ဒါဆိုအဲ့လိုဝက်ချက်တွေကိုလည်းကျွန်တော်ကလေ့လာထားဖို့လို 그리고 တယ် 작은 장애물부터 뛰어넘어가면서 훈련을 받아야 되는 거예요. ဆိုတော့ပြီးတဲ့အခါမှာဒီသိငယ်တဲ့အတားဆီးလေးတွေကိုကြော်လွှားဖို့လုပ်ရင်းနဲ့မှဖြည်းဖြည်းနဲ့ကြီးမားတဲ့အရာတွေပါကွာကြော်လွှားဖို့လုပ်အောင်မှာဖြစ်ပါတယ် 그러면은 어떤 장애물이 앞에 와 갖다 놔도요 두렵지 않습니다. အဲ့ဆိုရင်ဘလို့အနောက်ရှက်အတားဆီးမျိုးပဲဖြစ်ဖြစ်ကိုရှေ့မှာလာပြီးတော့မှထားစေကွာတုံးလုံးမှာမဟုတ် 자 တော့ 요단강을 넘어서 첫 번째 전투가 여리고성 전투였죠. ဆိုတော့ယော်ဒန်မြစ်ကိုဖြတ်ပြီးတော့မှပထမဆုံးတိုက်ရတာကယေရီခေါမြို့ဖြစ်တယ် 자 요단강을 어떻게 건넜습니까? ဆိုတော့ယော်ဒန်မြစ်ကိုဖြတ်တော့ကဘလို့ဖြတ်လဲ 법궤를 매라 그랬습니다. ဗြိဉ္ဉ်တစ်တာကိုထမ်းပါ 법궤 안에는 뭐가 들었어요? ဗြိဉ္ဉ်တစ်တာထဲမှာဘာရှိလဲ 하나님의 말씀이 들어있어요. ဖျားသခင်ရဲ့နှုတ်ကပတ်တော်ရှိနေတယ် 법궤를 맨다라는 것은 무엇입니까? ဒါဆိုရင်ဗြိဉ္ဉ်တစ်တာကိုထမ်းနေဆိုတာဘာလဲ 소가 멍에를 매는 것처럼 ဆိုတော့နွားကထမ်းဖို့ပေါ့နော်ထမ်းတယ်လို့ပဲ 하나님의 말씀에 순종하는 걸 말하는 ဖ 거예요. ျားသခင်ရဲ့နှုတ်ကပတ်တော်ကိုနာခံမယ်ဆိုတာကိုပြောတယ် 믿음이 없으면 순종을 못합니다. ဒါပေမဲ့ယုံကြည်ခြင်းမရှိရင်မနာခံနိုင်ဘူး 믿음과 순종은 새의 두 날개와 같아요. ဆိုတော့ယုံကြည်ခြင်းနဲ့နာခံခြင်းဟာငှက်ရဲ့အတောင်မှနှစ်ခုနဲ့တူတယ် 믿음이 없는데 어떻게 순종합니까? ယုံကြည်ခြင်းမရှိရဲ့အတွက်ဘယ်လို့နာခံတာရှိမှာလဲ 말씀대로 살다가 망하게 생겼는데 ဆိုတော့နှုတ်ကပတ်တော်အတိုင်းသွားရင်ငါဘဝပြတ်လိမ့်မယ် 말씀대로 살면 내가 죽게 생겼는데 နှုတ်ကပတ်တော်အတိုင်းသွားရင်ငါသေလိမ့်မယ် 그러니까 믿음이 없으면 순종을 အဲ 못합니다. ဆိုရင်အဲ့လူဟာဘယ်တော့ယုံကြည်ခြင်းမရှိတဲ့အတွက်ကြောင့်နာခံတာလည်းမလုပ်နိုင်ဘူး 어떻게 철철 흘러는 요단강을 발을 내디딜 수 ဆို 있겠습니까? တော့အခုလည်းအဲ့တိုင်းပဲယော်ရမြစ်ကတသွင်းသွင်းစီးစင်းနေတာလေအဲ့ဒါအဲ့ဒီပုံမှာခြေလမ်းကိုတင်ပါဆိုတော့ဘယ်လိုတင်ရဲမှာလဲ 빠져 죽게 생겼잖아요. ဆိုတော့အဲ့ဒီနေထားကိုပဲကြည့်လို့ရှိရင်တော့နှစ်ပြီးတော့တည်သွားနိုင်တဲ့အခြေအနေ 그래서 법궤를 매라 그랬어요. ဆိုတော့ဒါပေမဲ့အိမ်မှာဘာပြောရလဲဗြိဉ္ဉ်တစ်တာကိုထမ်းပါလို့ပြောတာလေ 믿지 않으면 မယုံကြည်ရင်တော့ 요단강은 건널 수가 없어요. ယော်ရမြစ်ကိုဖြတ်နိုင်မှာမဟုတ်ဘူး 법궤를 메고 철철 흐르는 요단강을 발로 디뎌라 그랬어요. ဆိုတော့ဗြိဉ္ဉ်တစ်တာကိုထမ်းပြီးတော့မှတသွင်းသွင်းစီးနေတဲ့အဲ့ဒီရဲ့ယော်ရမြစ်ကိုခြေနဲ့နေမှာ 그러면 흐르던 물이 근처지 အဲ့ 끝까지 ဆိုလို့ရှိရင်အဲ့စီးစင်းနေတဲ့ရှေ့ကရက်တန့်သွားလိမ့်မယ် 실제로 요단강을 법궤를 메고 첫 발을 탁 디딜 때 역사가 나타났습니다. ဆိုတော့တကယ်လက်တွေ့လေအဲ့တိုင်းပဲတသွင်းသွင်းစီးစင်းနေတာဖြစ်ပေမဲ့လည်းပဲပြောတဲ့အတိုင်းမနော်နေတဲ့အခါမှာတကယ်ကိုအမှုထင်ရှားတဲ့အရာဖြစ်ခဲ့ပါတယ် 그 요단강 중앙에서 법궤를 메고 제사장들이 계속 있는 동안에는 물이 한 방울도 아래로 흘러내리지 않는 거예요. ဆိုတော့နော်သူတို့အိမ်မှာရက်နေတဲ့အချိန်ယေဘရဟိတ်တွေပေါ့နော်အိမ်မှာရက်ပြီးတော့မှနေနေတဲ့အချိန်မှာရေရဆက်ပြီးစီးရဆိုတာမရှိတော့ဘူး 하나님이 탁 막아버리는 겁니다. ဆိုတော့ဖျားသခင်ကအိမ်မှာတားဆီးပေးလိုက်တာဖြစ်တယ် 가나안 땅에서의 삶은 믿음으로 순종하는 삶이다. ဆိုတော့ပြီးတော့မှခါနန်ပြည်ထဲမှာတက်ရွှေလျှောက်လန်းတဲ့အရာကနာခံခြင်းအဖြစ်လျှောက်လန်းတာဖြစ်တယ် 믿음으로 승리하는 삶이다라는 겁니다. ဆိုတော့နာခံခြင်းအဖြစ်ယုံကြည်တဲ့အရာဖြစ်ပါတယ် 믿음이 없이는 ဆိုတော့ယုံကြည်ခြင်းမရှိရင် 내가 너희들과 함께할 수 없다. ငါသင်တို့နဲ့အတူမလျှောက်လန်းနိုင် 내가 너희들을 통해서 내 역사, 내 능력을 행사할 수 없다. ဆိုတော့ငါသင်တို့အဖြစ်ငါရဲ့တကူတွေကိုဖော်ထုတ်လို့မရဘူး 믿음을 가지고 순종해라. အကြောင်းမလို့ယုံကြည်ခြင်းနဲ့နာခံပါ 자, 그것을 가르쳐 주신 겁니다. ဆိုတော့အဲ့ဒါတွေကိုသင်ပေးနေဖြစ်ပါတယ် 그리고 첫 번째 전쟁이 여리고성 전쟁이었죠. ဆိုတော့အဲ့လိုမျိုးနဲ့ပထမဆုံးသူတို့တိုက်ခဲ့ရတာကယေရီခေါမြို့တိုက်တာဖြစ်တယ် 그런데 한 번도 전쟁의 경험이 없는 이스라엘 백성들이 ဆိုတော့အဲ့မှာလည်းတစ်ခါမှတိုက်ပွဲနဲ့ပတ်သက်ပြီးတော့မှအတွေ့အကြုံမရှိဘူးလေ 피 한 방울 흘리지 않고 ဒါပေမဲ့အခု
သွေးတစ်ဆက်ထွက်စရာမလိုပဲနဲ့ 그 강력한 성 여리고성을 무너뜨리고 ဆိုတော့တကယ်ကိုဘောနော်ခါတဲ့ဟိုခိုင်ခန့်တဲ့ယေရီခေါမြို့ကြီးကိုဖြိုချတယ် 그 여리고성을 함락시켰어요. ဆိုတော့အဲ့ဒီယေရီခေါမြို့ကိုဘောနော်ရှုံးနေအောင်လုပ်ခဲ့တယ် 승리했습니다. အောင်မြင်ခဲ့တယ် 어떻게 ဒါ 승리했습니까? ဆိုရင်အဲ့ဒီအောင်မြင်မှုကဘယ်လိုကြောင့်အောင်မြင်တာလဲ 믿음으로 ယုံကြည်ခြင်းအဖြစ် 순종함으로 နာခံတဲ့အတွက် 승리했습니다. အောင်မြင်တာဖြစ်ပါတယ် 아하, 그렇구나. အဲ့လိုပါလား 이제 구원받은 이후에 우리의 신앙생활에 이제 많은 영적인 전쟁이 있을 건데 믿음을 가지고 순종할 때 하나님이 우리를 통해서 역사를 하시는구나. ဆိုတော့အဲ့တိုင်းပဲကတိချင်းရပြီးတဲ့နောက်ပိုင်းမှာများစွာသောဝိညာဉ်ပိုင်းဆိုင်ရာတိုက်ပွဲတွေရှိမှဖြစ်တယ်ဒါပေမဲ့အဲ့ဒီတိုက်ပွဲတွေကိုယုံကြည်ခြင်းအဖြစ်နာခံမယ်ဆိုလို့ရှိရင်အောင်ပွဲဝင်ရမှာဖြစ်ပါတယ် 그들이 했던 것은 무엇입니까? ဆိုတော့သူတို့လုပ်ခဲ့တာဘာပဲလဲ 말씀대로 했어요. နှုတ်ဘတ်တော်အတိုင်း 말씀대로 နှုတ် 했어요. ဘတ်တော်အတိုင်းဖြစ်တယ် 하루에 한 바퀴씩 돌아라. ဆိုတော့ဖျားပြောရတဲ့စကားအတိုင်းတရက်ကိုတစ်ချိန်ပတ် 마지막 날에는 7바퀴를 돌아라. နောက်ဆုံးရက်မှာကျတော့9ချိန်ပတ်တယ် 그리고 신호에 맞춰서 일체의 나팔을 불어라. ဆိုပြီးတဲ့အခါမှာအချက်ပြတဲ့အပေါ်မှာမူတည်ပြီးတော့မှတသန်နဲ့တဘိုးမဟုတ်ပါ 하나님이 말씀하신 대로 ဆိုတော့လိုမျိုးဖျားသခင်ပြောတဲ့အတိုင်း 그대로 행했습니다. အဲ့အတိုင်းလုပ်တာဖြစ်တယ် 그러자 하나님이 땅을 흔들어 버렸어요. အခါမှာဖျားကမြေကြီးကိုတုံလုံးအောင် 그 လုပ်လိုက် 견고한 성 여리고성이 한순간에 အဲ့ 무너졌어요. ခါမှာတအားကိုခိုင်ခန့်တဲ့ယေရီခေါမြို့ကြီးကတည်ငါလေးအတွင်းမှာပြိုကျသွားတယ် 피 한 방울 흘리지 않고 အဲ့ဆိုရင်သွေးတစ်ဆက်စာတော့မှထွက်เสียမလို့ခဲ့ 전쟁에 ဘူး 승리했습니다. တိုက်ပွဲမှာအောင်မြင်ခဲ့တယ် 무엇이 그런 큰 승리를 가져다 အဲ့ 주었습니까? ဆိုရင်ဘယ်အရာကသူတို့ကိုကြီးမားတဲ့အောင်မြင်မှုဖြစ်စေခဲ့တာလဲ 순종입니다. နာခံခြင်းဖြစ်တယ် 그래서 순종이 제사보다 더 낫다라고 အဲ့ 말씀하십니다. အတွက်ကြောင့်နာခံခြင်းဟာရစ်မျိုးထက်ဘုနော်တာရီကောင်းနေဆိုပြီးပြောတာပါတယ် 우리의 삶 가운데 정말 작은 능력이라 할지라도 하나님의 말씀을 많이 모른다 할지라도 내가 알고 있는 그 하나님의 뜻을 온전히 순종하고 살아갈 때 승리가 약속되어 있는 거예요. ဆိုတော့ခုကျွန်တော်တက်တာမှာလည်းပဲဆိုတော့ကိုကဘောနော်ခါတဲ့ကိုအနေငယ်တော့ခွာတာရှိတဲ့အရာမျိုးစားလည်းဖြစ်နိုင်တယ်နှုတ်ကပတ်တော်တွေအများကြီးမသိတာလည်းပဲဖြစ်နိုင်တယ်ဒါပေမဲ့ကိုသိတဲ့အရာလေးအပေါ်မှာအတိအကျနာခံပြီးတော့မှဘောနော်လှုပ်ဆောင်မယ်ဆိုလို့ရှိရင်အောင်မြင်တဲ့အသက်တာဖြစ်မှာ 너희는 하나님의 말씀을 듣고 잊어버린 자가 되지 말고 အကြောင်းနှုတ်ပတ်တော်တွေကိုနားထောင်ပြီးတော့မေ့လျော့တဲ့သူမဖြစ်နဲ့ 마치 거울을 보고 잊어버리는 것처럼 ဘာနဲ့တူလဲဆိုတော့မှန်ကိုကြည့်ပြီးကိုကိုမေ့သွား 그런 자가 되지 말고 အဲ့လိုလူမျိုးမဖြစ်နဲ့ 지키어 행하는 자가 되라. ဆိုတော့လိုက်နာဆောက်ရှောက်တဲ့သူဖြစ်ပါ 지키고 행하는 그 각각의 일에 내가 축복을 부어주리라 그래요. ဆိုတော့ကိုလိုက်နာပြီးတော့မှဆောက်ရှောက်တဲ့အပေါ်မှာအဲ့အမှုအရာတွေအပေါ်မှာစုပေးမယ်လို့ပြောတာပါ 알고도 행치 않는 믿음은 그건 죽은 믿음입니다. သိပြီးတော့မှမလုပ်တဲ့ယုံကြည်ခြင်းဆိုရင်အဲ့ဒါကယုံကြည်ခြင်းအသေးဖြစ်ပါတယ် 아무런 능력이 없는 믿음입니다. ဘာတကူမှမရှိတဲ့ယုံကြည်ခြင်းပဲ 하나님의 능력은 말에 있지 않습니다. ပြီးတော့ဖခင်ရဲ့တကူကစကားနဲ့တည်တာမဟုတ်ဘူး 삶 속에 순종함으로 능력이 나타나는 거예요. ဆိုတော့ကိုယ့်အသက်တာမှာလက်တွေ့နာခံခြင်းအဖြစ်တကူတွေကထင်ရှားမှာဖြစ်ပါတယ် 그때 그 행함 속에 하나님이 나타나는 겁니다. ဆိုတော့အဲ့လိုမျိုးအကျင့်ပေါ်မှာဖခင်ရဲ့အမှုကထင်ရှားမှာဖြစ်တယ် 두 번째 전쟁은 여리고성에 비해서는 아주 작은 아이성 전투였습니다. ဆိုတော့အဲ့လိုမျိုးနဲ့သူတို့ဒုတိယတစ်ချိန်ချက်ပြီးတော့မှပေါ့နော်တိုက်ရတာဖြစ်တယ်ယေရီခေါမြို့ကြီးနဲ့နိုင်ရှိမယ်ဆိုရင်တကယ်ကိုသင်းငယ်တဲ့အာအီးမြို့လေးကိုတတ်တိုက်တာဖြစ်တယ် 그런데 거기서 그들은 피를 흘렸습니다. ဒါပေမဲ့အဲ့ဒီမှာသူတို့အသွေးစီးဆင်းရတယ် 많은 사람이 죽었습니다. များစွာသောသူတွေသေရတယ် 아이성에 비해서 엄청나게 견고하고 큰 성인 여리고성 그 전투에서는 큰 승리를 가져왔지만 ဆိုတော့အာအီးမြို့နဲ့နိုင်ရှိမယ်ဆိုရင်တကယ်ကိုခိုင်ခန့်တဲ့မြို့ကြီးဖြစ်တယ်ပေါ့နော်ယေရီခေါမြို့ကိုတိုက်တုန်းကကျတော့ကြီးကြီးမားမားအောင်မြင်မှုရခဲ့တာလေ 그런데 아주 작은 이 아이성 전투에서는 왜 피를 흘렸을까요? ဒါပေမဲ့အရင်သင်းငယ်တဲ့ဒီအာအီးမြို့လေးကိုတိုက်တဲ့အခါမှာကျတော့ဘာကြောင့်ဘုနော်သွေးထွက်ပြီးတော့မှရှုံးနေရတဲ့အရာဖြစ်တယ် 그리고 두려워 벌벌 떨었습니다. ပြီးတဲ့အခါမှာသူတို့အဲ့မှာကြောက်ရွံ့တုန်လှုပ်နေရတယ် 그 이유가 무엇이죠? ဒါဆိုအဲ့လိုမျိုးဖြစ်ရတဲ့အကြောင်းရဘာကြောင့်လဲ 자기들 생각대로 했습니다. ကိုယ်အထင်အတိုင်း 자기들 လုပ်တဲ့အတွက် 방법대로 မိ 했습니다. မိတို့နီလန်းအတိုင်းလုပ်တဲ့အတွက် 자기들 계획대로 했습니다. မိမိအစီအစဉ်အတိုင်းသွားတဲ့အတွက် 그럴 때는 결국은 실패를 맛볼 수밖에 အဲ့ 없어요. လိုမျိုးလုပ်ရင်ရလက်ကရှုံးနေမှုဖြစ်ပါတယ် 우리가 밤이 맞도록 수고를 하였으나 얻은 것이 없지만은
ဆိုတညာလုံးအပင်မခံပြီးတော့မှဘောနော်ခါရဲဒီငါ့ကိုဖမ်းခဲ့ပေမဲ့လည်းပဲတကောင်မှမရဘူး 주의 말씀에 의지하여 그물을 내리리이다. ဒါမဲ့လည်းပဲဖခင်ရဲ့အမိန့်တော်အတိုင်းပိုက်ခွန်ချပါ 말씀대로 ဘောနော်နှုတ်ဘက်တော်အတိုင်း 순종하고 살아갈 때 하나님이 함께 하실 수 있고 하나님의 능력을 하나님이 행하실 수 있습니다. ဆိုနာခံပြီးတော့မှအသက်ရှင်မယ်ဆိုရင်ဖခင်ကအတူပါရှိလို့ရတယ်ပြီးတော့ဖခင်ရဲ့စကားတော်တွေကကိုယ့်ပေါ်မှာပြည့်ဝမှာ 그러면 ဖြစ်ပါတယ် 누가 순종할 겁니까? ဆိုဒါဆိုရင်ဘယ်လိုလူကနာခံမလဲ 하나님을 하나님으로 인정하는 사람입니다. အရင်ဆုံးဖခင်သခင်ကိုဖခင်သခင်အဖြစ်အသိမှတ်ပြုတယ် 너는 범사의 그를 인정하라. ဆိုအမှုရလုံးစုံကိုကိုရောအဲ့ဒါ 그러면 ပါ 그가 내 길을 ကို 지도하시리라. တို့ပြုလင်တင်း 너를 스스로 지혜롭게 여기지 말지어다. ကိုပညာရှိတယ်မထင်နဲ့ 행하게 치우칠 뿐이니라 그래요. ဆိုအဲ့ဒါဆိုရင်အဲ့လူကအကျင့်ပေါ်မှာပဲပေါ့နော်ဟိုစောင်းမမှာ 왜 자기 생각대로 하죠? ဘာကြောင့်အခုလူတွေကိုယ့် 왜 အထင် 자기 တိုင်း 방법대로 하죠? ကိုနီလန်အတိုင်းကိုသွားတာလေ 하나님께 기도하지 못하고 ဖခင်ကိုစွတ်မတောင်းမဲနဲ့ 말씀에서 하나님의 답을 하나님이 지시하시는 답을 찾지 않고 ဆိုနှုတ်ကပတ်တော်အဖြစ်ဖခင်ကဘယ်လိုလမ်းညွှန်ပေးမလဲအဲ့ဒီအရာကိုမရှာဘဲနဲ့ 왜 자기 생각대로 하죠? ကိုယ့်အထင်အတိုင်းပဲ 왜 ဘာဖြစ် 자기 လို့လုပ်တာ 방법대로 လဲ 할까요? ကိုယ်နီလန်အတိုင်းပဲဘာဖြစ်လို့လုပ်တာလဲ 자기를 지혜롭게 여기는 겁니다. ကိုပညာရှိ 누구보다? ဘသူထက်တောင်မှ 하나님보다 ဖခင်ထက်တောင် 자기만을 인정하는 거예요. ကိုပဲအဟုတ်ကြီးချင်တယ် 하나님을 인정하지 않는 ဖ 겁니다. ခင်သခင်ကိုအသိမပြု 그것은 하나님의 권위를 무시하는 겁니다. အဲ့ဒါကဖခင်ရဲ့အခွင့်အာဏာကိုဂရုမစိုက်တာဖြစ်တယ် 하나님 내 앞에서 비키시오. ဆိုတော့ဖခင်ကျွန်တော်ရှေ့ဖယ်ပေး 당신 없이도 나는 얼마든지 살 수 있어. ခင်ဗျားမရှိလဲကိုယ့်ကိုသွားလို့ရတယ် 하나님을 무시하는 겁니다. အဲ့ဒါကဖခင်သခင်ကိုမထီမဲ့မြင်ပြုတာဖြစ်တယ် 하나님의 말씀을 순종하지 않는 것은 하나님을 무시하는 겁니다. အဲ့ဆိုဖခင်ရဲ့စကားကိုမနာခံတာကဖခင်သခင်ကိုမထီမဲ့မြင်ပြုတာဖြစ် 하나님의 တယ် 권위를 인정하지 않는 ပြီး 거예요. တော့ဖခင်သခင်ရဲ့အခွင့်အာဏာကိုလည်းပဲအသိမပြုတာဖြစ်တယ် 어떻게 사람이 하나님보다 더 지혜로울 수 있습니까? ဒါပေမဲ့ဘယ်လိုလုံးလူကဖခင်ချက်ပညာရှိရမျိုးဖြစ်နိုင်မှာလဲ 이 머리를 만드신 분이 누구예요? ဒီခေါင်းကိုဘယ်သူကဖန်ဆင်းတာလဲ 여러분들이 하나님보다 경험이 많습니까? ဆိုညီကောင်မောင်နှမတို့ကဖခင်သခင်ချက်ပို့ပြီးအတွေ့အကြုံရှိလား IQ가 높아요? ကိုယ့်ရဲ့ IQ ကပိုမြင့်တာလား 하나님보다 오래 살았어요? ဖခင်သခင်ချက်ပို့ပြီးနေကြိုင်နေခဲ့လို့လား 검은 머리는 하얀 머리 앞에 왜 조아려야 됩니까? ဆိုတော့နော်ဒီစပင်အမဲအားစပင်အဖြူတွေရှေ့မှာယူတရားမယ်ပြောတာလေဘာကြောက်လဲ 요즘 세상은 이 나이 드신 어른들을 무시하는 세상이죠. ဒါပေမဲ့အခုဒီခေတ်ကာလကဘယ်လိုဖြစ်နေလဲတက်ကြီးရွယ်အိုတွေကိုဂရုမစိုက်တော့ရဲမထီမဲ့မြင်ပြုတ်နေတဲ့ကာလဖြစ်ပါတယ် 잘 될 일이 없어요. ကောင်းစားမှာမဟုတ် 시골에 가면은요, 학생들이 어른들 앞에 이렇게 지나갑니다. ဆိုတော့တိုးကိုသွားရင်ចောင်းသားတွေလမ်းမှာလူကြီးတွေအတွက်ခါမှလက်ပိုက်ပြီးခေါင်းငုပ်ပြီးသွားတယ် 도시는요, ဒါပေမဲ့မြို့ပေါ်မှာဘယ်လိုနေလဲ 이렇게 지나갑니다. ခက်တီတီပဲ 그래서 도시에 죄가 더 많아요. အကြောင်းမြို့ပေါ်မှာအပြစ်များတာဖြစ်ပါတယ် 경험이 풍부하고 지혜가 있잖아요. ဆိုတော့အတွေ့အကြုံကျွယ်ဝစွာရှိတယ်ဉာဏ်ပညာလည်းပဲကိုယ့်ထက်တာတယ် 여러분, 어른들 말을 들으면 자다가도 떡이 나온다는 말이 있어요. ဆိုတော့ညီကောင်မောင်တို့ကလူကြီးတွေရဲ့စကားကိုနားထောင်ရင်အိမ်ရင်းနဲ့တောင်မှမုတ်ကိုရတယ်ဆိုပြီးတော့မှပြောတဲ့စကားပုံရှိပါတယ် 하나님보다 가장 어른이 있어요? ဆိုတော့ဒါဆိုရင်ဖခင်သခင်ထက်ပိုပြီးတော့မှလူကြီးရှိအောင်မလား 그러니 하나님의 말씀을 무시하는 사람은 도대체 어떤 ဒါ 사람들입니까? ဆိုရင်ဖခင်သခင်ရဲ့စကားကိုဂရုမစိုက်ပဲနဲ့နေရတယ်ဆိုတော့အဲ့ဒါကဘယ်လိုလူတွေလဲဆို 그러니까 지옥을 가는 겁니다. အဲ့ဆိုတော့အဲ့လူကတော့ငရဲကြမှာပဲ 그러니까 구원을 받아서도 삶이 고달픈 거예요. အဲ့လိုမျိုးစားဖြစ်ရင်ကတဲ့ချင်းရထားပြီးမဲ့လည်းပဲသူ့ရဲ့အသက်တာကအခက်တွေ့နေမှာဖြစ်ပါတယ် 아담과 하와가 하나님의 권위를 인정했을 때에는 그들은 하나님 말씀을 순종했습니다. ဆိုတော့အာဒန်နဲ့အေဝါလည်းအဲ့တိုင်းပဲဖခင်သခင်ကိုအတိမတ်ပြုတော့ဖခင်ရဲ့စကားကိုနားခံတယ် 그때 에덴 동산 진짜 에덴 동산이었던 거예요. အဲ့တုန်းကအေဒင်ဥယျာဉ်တကယ့်အေဒင်ဥယျာဉ်နဲ့တူခဲ့တယ် 질병과 죽음과 ဆိုတော့ဒီယောဂဝေဒနာတွေသိခြင်းတရားတွေ 인생에게 좋지 않은 모든 것들을 하나님이 다 막아주고 계셨습니다. ဆိုတော့လူသားတွေစီကိုရောက်လာနိုင်တဲ့မကောင်းတဲ့အရာတွေအားလုံးဖခင်ကကောက်ွယ်ပေးခဲ့တယ် 근데 하나님의 권위를 그들은 인정하지 않았습니다. ဒါပေမဲ့ဖခင်ရဲ့အခွင့်အာဏာကိုသူတို့အတိမတ်မပြုတော့ဘူး 그때 행동이 뭐였죠? အဲ့ဒီခါမှာသူတို့ရဲ့အမှုကျင့်ကဘယ်လိုဖြစ်လာလဲ 불순종이었습니다. မနာခံတဲ့အရာဖြစ်လာတယ်
사단의 말을 들었습니다. လူစာရမဏရဲ့စကားကိုသွားပြီးတော့နားထောင် 자기 생각을 했잖아요. ပြီးတော့မိမိကမိစဉ်းစားတယ် 결과가 어떻게 됐죠? ရလက်ဘယ်လိုဖြစ်သွားလဲ 그 좋은 것들이 결국은 이뤄지게 되었습니다. ဆိုတော့တကယ်ကောင်းတဲ့အရာတွေကိုဆုံးရှုံးရတဲ့သူဖြစ်သွားပါတယ် 에덴 동산 내쫓겼습니다. အေဒီဥယျာဉ်တွေကနေမောင်းထုတ်ခြင်းခံရတယ် 죽음과 질병이 따라다녔습니다. ပြီးခါမှာတည်ခြင်းတရားနာကျင်မှုတွေကနောက်ကလိုက်လာတယ် 슬픔이 따라다닌 거예요. ဝမ်းနည်းမှုတွေလိုက်လာတယ် 고생이 따라다닌 겁니다. ဆိုတော့ဒုက္ခတွေလိုက်လာတယ် 여러분 하나님의 권위를 인정하고 ဆိုတော့ဒီကောင်မဖခင်ရဲ့အခွင့်အာဏာကိုအသိမဲ့ပြုပြီးတော့ 우리가 하나님 말씀을 순종하고 살아갈 ဖ 때 ခင်ရဲ့စကားတော်နာခံပြီးတော့အသက်ရှင် 그 안에 자유가 있다는 အဲ့ထဲမှာ 것입니다. လွတ်လပ်မှုရှိတယ်ဆိုတော့သိပါသလား 그 안에 축복이 있는 거예요. အဲ့ထဲမှာကောင်းချီးရှိနေပါ 그 တ 안에 ယ် 행복이 있는 거예요. အဲ့ထဲမှာဝမ်းမြောက်မှုတွေရှိတယ် 그런데 하나님의 권위를 무시하고 ဒါပေမဲ့ဖခင်ရဲ့အခွင့်အာဏာကိုမထီမဲ့မြင်ပြုတယ် 자기 생각대로 ကိုယ်ထင်တို 자기 င် 방법대로 ကိုယ်နီလန်တိုင်း 불순종하고 살아갈 မ 때는 နာခံမဲ့သွားရင်တော့ 고생이 따르는 겁니다. ဘယ်တော့ဒုက္ခတွေကကိုယ့်နောက်ကလိုက်မှာဖြစ်တယ် 슬픔이 따르는 ဝမ်းနည်းမှုတွေလိုက်လာလိမ့်မယ် 병이 따르는 ယောဂတွေလိုက်လာမယ် 죽음이 찾아옵니다. သေခြင်းတရားပါရောက်လာလိမ့်မယ် 에덴 동산 사건은 그걸 우리에게 잘 교훈해주고 있는 겁니다. အဲ့ဆိုအဲ့ဒီအေဒီဥယျာဉ်ရဲ့ဖြစ်ရက်ကအဲ့ဒီအရာကိုကျုံတို့သင်ခန်းစာပေးနေဖြစ်ပါတယ် 그런데 인간은 어리석게도 ဒါပေမဲ့လူသားတွေကမိုက်မဲစွာပဲ 보고 듣고 알면서도 ဆိုတော့မြင်ရတယ်ကြားရတယ်သိနေရရဲ့သားနဲ့ 그와 같은 어리석은 행위를 반복적으로 합니다. ဆိုတော့အဲ့လိုမျိုးလွယ်မှာပြီးတော့မှမိုက်မဲတဲ့အမှုကိုထက်ခါထက်ခါလုပ်တယ် 지금도 동일합니다. အခုလည်းအဲ့တိုင်းပဲ 우리는 그런 어리석은 자가 되지 말아야 ဒါ 됩니다. ပေမဲ့ကျုံတို့ကတော့အဲ့လိုမျိုးမိုက်မဲတဲ့သူတွေမဖြစ်ဖို့အတွက်ဖြစ် 정말 ပါတယ် 지롭게 우리는 생각을 하고 ဆိုတော့တကယ်ကိုဉာဏ်ပညာရှိစွာစဉ်းစားတတ်တဲ့သူတွေဖြစ်ဖို့ 또 바르게 살아야 될 ပြီး 겁니다. တော့မှန်ကန်တဲ့အသက်တာနဲ့အသက်ရှင်တာဖြစ်ဖို့အတွက်ဖြစ်ပါတယ် 자, 이스라엘 민족이 잊지 말아야 될 첫 번째 것이 무엇이었습니까? ဆိုတော့အတလလူမျိုးတွေသူတို့လည်းပဲမိမေဆိုရင်မဖြစ်တဲ့အရာကပထမဆုံးတစ်ချက်ဘာဖြစ်ခဲ့လဲ 그것을 잊어버렸기 때문에 이스라엘 민족은 큰 실수를 하게 된 거예요. ဆိုတော့ဒါပေမဲ့သူတို့ကအဲ့ဒီအမှုကိုမိခဲ့တဲ့အတွက်ကြောင့်မလို့ကြီးမားတဲ့အမားတွေလုပ်မိတာဖြစ်တယ် 나중에 살만하니까 목이 고다 교만해졌습니다. ဆိုတော့နောက်ပိုင်းမှာသူတို့နေတာထိုင်တာရှိလာတယ်လေအဲ့ဒီခါမှာလေပင်ခိုင်မာပြီးတော့မှမန်မာနဲ့တက်တဲ့အရာတွေ 하나님 말씀을 가볍게 여기고 ဘုရားရဲ့စကားကိုလည်းပေါ်တယ်ဆိုသဘောထား 끝내는 하나님을 버리고 နောက်ဆုံးလဲကြောက်ဘုရားသခင်ကိုစွန့်ပစ်တာဖြစ်လာတယ် 우상을 따라갔습니다. နောက်ရုပ်ထုနောက်ကိုလိုက်တယ် 그래서 그들의 역사는 비참한 멸망의 순환의 역사였습니다. ဆိုတော့အဲ့ဒီအတွက်ကြောင့်သူတို့ရဲ့တမိုင်းချောင်းอ่ะဆိုလို့ရှိရင်အယံကိုစိုးရတယ်ဘုနောကခါတဲ့ကိုတည်တည်ချင်းကြားနဲ့ရင်ဆိုင်ရတယ်ဒုက္ခတွေရင်ဆိုင်ရတဲ့ဘဝဖြစ်သွားတယ် 저는 구원받고 오랫동안 교회 안에서 많은 분들을 보았습니다. ဆိုတော့ကျွန်တော်အနေနဲ့ကဲတင်ချင်းရပြီးတော့မှဆိုတော့အခုဆိုရင်နှစ်တော်တော်ကြာနေပြီပေါ့နော်များစွာသောသူတွေကိုလည်းတွေ့ခဲ့ပူပါတယ် 그런데 정말 결국은 누가 잘 되는 줄 아십니까? ဆိုတော့ဒါပေမဲ့တကယ်ကိုပေါ့နော်နောက်ဆုံးမှာဘသူတွေကကောင်းစားသွားတယ်လေသိလား 자기가 얼마나 연약한지를 알고 ဆိုတော့မိမိကအယံအားနေတဲ့သူတယောက်ဖြစ်တယ်အဲ့ဒါကိုသိပြီးတော့ 자기 위치를 잘 지키면서 ဆိုတော့ကိုယ့်နေရာကိုကိုမရမကစောင့်ထိန်တယ် 끝까지 하나님 말씀을 순종하는 사람들 ပြီးတော့အဆုံးထိဖခင်ရဲ့စကားအတိုင်းနာခံပြီးတော့မှသွားတဲ့သူ 교회에 적극적으로 끝까지 붙어 있으면서 ဆိုတော့အသင်းတော်မှာလည်းပဲအင်တိုင်းအားတိုင်းနဲ့တွေ့ကပ်ပြီးတော့မှရှိနေဖို့လုပ်တယ် 작은 일을 맡겨줘도 기뻐하면서 ဆိုတော့ကိုယ်တင်းငယ်တဲ့ကိစ္စလေးခိုင်းလဲပဲဝမ်းသာနေ 그 ပြီး 일을 တော့မှ 책임감 있게 အဲ့ကိုယ်ခိုင်းတဲ့အလုပ်ကိုတာဝန်သိစိတ် 끝까지 နဲ့ 순종하면서 အဆုံးထိနာခံပြီးတော့မှ 그렇게 살아가는 형제 자매들 အသက်ရှင်သွားတဲ့ညီကိုမောင်နှမတွေ 나중에 그분들이 잘 됩니다. နောက်ပိုင်းမှာအဲ့ပုဂ္ဂိုလ်တွေတကယ်ကိုကောင်းစားနေတာ 육신적으로도 축복을 받고 ခန္ဓာပိုင်းဆိုင်ရာကောင်းကြီးလဲလာတယ် 영적으로도 축복을 ဝိ 받아요. ညာဉ်ပိုင်းဆိုင်ရာကောင်းကြီးလဲရှိတယ် 저는 88년도에 구원을 ဆို 받았습니다. တော့ကျွန်တော်88ခုတုန်းကကယ်တင်ချင်းရထားတာလေ 지금까지 많은 교회를 돌아다녔습니다. အဲ့ဆိုအခုချိန်ထိဆိုရင်အမှုတော်ဆောင်တယောက်အနေနဲ့လည်းများစွာသောအသင်းတော်လိုက်ပတ်ဘူးလေ 많은 사람들을 보았어요. အဲ့ဆိုတော့များစွာသောသူတွေတွေ့ခဲ့ဘူးတယ် 결국은 정말 순종하는 사람이 잘 되는구나. ဆိုတော့နောက်ဆုံးမှာတကယ်နာခံတဲ့သူပဲကောင်းစားတာဖြစ်တယ်
정말 하나님을 경외하는 사람이 잘 되는구나. ဖျားသခင်ကိုကြောက်ရွံ့ယူတဲ့သူကကောင်းစားတာဖြစ်တယ် 자기가 정말 못났다고 생각하는 사람이 잘 되는구나. ဆိုတော့ငါတော်တော်လေးကိုအခြေအနေဆိုးတဲ့သူပဲအဲ့လိုမျိုးစဉ်းစားတတ်တဲ့သူတွေကကောင်းစားသွားတာဖြစ်တယ် 정말 하나님이 미련하고 어리석은 자를 높이시는구나. ဆိုတော့ဖျားသခင်ကဆိုလို့ရှိရင်ဉာဏ်ပညာမဲ့ပြီးတော့မှမိုက်မဲတဲ့သူဖြစ်ခဲ့လေအဲ့လူကိုချီးမြှောက်ပေးတာပါလား 잘났다고 하는 사람도 있어요. ဒါပေမဲ့ကိုယ့်ကိုအဟုတ်ကြီးထင်တဲ့သူတွေရှိတယ် 한때는 정말 열심히 산다고 하는 사람도 있습니다. ဆိုတော့တစ်ချိန်မှာတော့တစ်ချိန်တုန်းကတော့ကြိုးစားစားလုပ်ခဲ့တယ်ဆိုတော့ 그러나 한때 반짝인 겁니다. ဒါပေမဲ့အဲ့တစ်ချိန်တုန်းကပဲဖြစ်တယ် 나중에 보면 교회에 남아있질 않아요. နောက်ပိုင်းကြည့်တော့အသင်းတော်မှာအဲ့လူမတွေ့ရဘူး 교회를 떠나고 အသင်းတော်ကိုကြော်ခိုင်းသွားတယ် 그렇다고 해서 세상적으로 잘 됐느냐? အဲ့ဆိုလောကထဲမှာအောင်မြင်နေလား 세상에서도 망하는 거예요. လောကမှာလည်းရှုံးနေနေ 말씀에 나와 있잖아요. နှုတ်ဘတ်တော်ထဲမှာပါပြီးသားဖြစ်တယ် 말씀대로 되는 겁니다. နှုတ်ဘတ်တော်အတိုင်းပဲဖြစ်လာမှာ 자, 시편 73편 စာလ83 27절, 28절. ငယ်29 28 စာလ83ငယ်29 28တွေ့ဖတ်ကြ 자, 같이 읽겠습니다. ဖေယ 주를 멀리하는 자는 다 망하리라 그랬습니다. ဆိုကိုရိုနီဝေဝေးနေသောသူတို့သည်ပျက်စီးခြင်းသို့ရောက်မည် 성경에서 우리는 많은 예를 보잖아요. ဆိုတော့ကျမ်းစာထဲမှာကျွန်တော်များစွာသောဥပမာတွေကိုတွေ့ရမှာဖြစ်တယ် 하나님께 가까이 함이 내게 복이라. ဆိုတော့ဘုရားသခင်နဲ့အနီးကပ်နေတဲ့အရာကကောင်းကြီးမင်္ဂလာဖြစ်တယ် 주 여호와를 나의 피난처로 삼아 주의 모든 행사를 전파하리로다. ဆိုတော့ထာဝရဘုရားကိုမိမိရဲ့ခိုလုံရာဖြစ်သတ်မှတ်ပြီးတော့မှထာဝရဘုရားရဲ့အကြောင်းအရာတွေကြားပြောမည် 정말 귀한 인생이 되는 겁니다. အဲဆိုတော့အဖို့တန်အသက်တာဖြစ်လာရဆိုတာဖြစ်တယ် 꼭 필요한 사람이 되는 거예요. ကိုကမဖြစ်မနေလူဖြစ်လာလိမ့်မယ် 없어서는 안 되는 사람이 되는 거예요. ဆိုတော့ကိုမရှိမဖြစ်ဘူးအဲ့ဒီအရာဖြစ်လာလိမ့်မယ် 정말 우리 그런 사람이 돼야 됩니다. ဒါဆိုရင်ကျွန်တော်ကအဲ့လိုမျိုးစားသူပေါ့နော်ဖြစ်ဖို့လိုပါတယ် 자, 이스라엘이 정말 잊어서는 안 되는 것들이 있었던 겁니다. ဆိုတော့အစ္စလာမ်လူမျိုးတွေတကယ်ပဲမိမယ်ဆိုရင်မဖြစ်တဲ့အရာ 그 တွေရှိ 중에 တယ် 가장 첫 번째 게 ဆိုတော့ 무엇이었을까요? အဲ့ထဲမှာပထမဆုံးသောအရာဘာဖြစ်ခဲ့ 자, လဲ 신명기 5장 တော်လျာတရားဟောကျမ်းက 신명기 5장 15절 အငယ်15တရားဟောကျမ်းခန်းကြီး9အငယ် 같이 15 읽겠습니다. တွေ့တူကဖေဟာ 너는 기억하라. ဆိုတော့မအောင်မေလို့ 무엇을 기억하라는 ဘယ် 말씀입니까? ရာကိုအောင်မေခိုင်းတာလဲ 네가 애굽 땅에서 종 되었던 것을 기억하라. တင်ဒီအေဂဒုပြည်၌ကျွန်ခံခဲ့ရတဲ့အရာကို 또 အောင်မေပါ 무엇을 기억하라는 ဘယ် 겁니까? တော့ဘာလို့တခါအောင်မေခိုင်းလဲ 여호와가 강한 손과 편팔로 그 애굽 땅에서 종 되었던 너희들을 구원해 내신 것을 기억하라. ဆိုတော့ထာဝရဘုရားသည်အာကြီးတော်လက်ယုံတော်ကိုဆံ၍ဒီအေဂဒုပြည်ကနေပြီးတော့မှတင့်ကိုနှုတ်ဆောင်တော်မူသည့်အကြောင်းအရာကိုအောင်မေလို့ 자, 신명기 16장 ပြီးတော့တရားချက်16ခန်းကြီး16 3절. အငယ်3 자, 같이 읽겠습니다. တပည့်တို့ကဖေဟာ 자, 여기도 평생에 항상 기억해야 될 것을 말씀하십니다. ဒီမှာလည်းပဲတစ်သက်လုံး
아우메야메 에야오 원어 뼈라. 그것이 무엇입니까? 에발레. 네가 애굽 땅에서 나온 날을 기억할 것입니다. 자라가 딘디 에구루 비마 털라레 니 피바레. 그걸 어떻게 잊을 수가 있어요? 서 에리야오 불롱 메로야말레. 항상 네. 평생에 뭐하러? 기억하라는 겁니다. 아우메바 수아 피바레. 우리로 말하면 무엇일까요? 다시 쪼로리 네네 뼈매 소리 다 봐오 뼈라레. 구원의 은혜를 기억하라는 얘기겠죠. 서 깨티치 지수오 아우메바 소리 뼈라 피바레. 네가 어떠한 죄에서 서 때야 별로 어삐 묘해야 니비로. 주님이 어떠한 사랑과 은혜로 서 페야바가니 별로 치치미다 별로 지수로 앞이. 너를 구원해 주셨는지 서 때오 깨놓비케. 그 주님의 구원의 사랑과 은혜를 항상 평생에 기억하라는 서 말입니다. 페야의 깨놓비의 야네 치치미다오 땡트보아로 아메 아우메바. 그렇지 않습니까? 에라 뭐홀라. 우리가 그걸 어떻게 잊어버릴 수 있어요? 비로 정도와 에리야오 불롱 메로야말레. 이스라엘 백성들이 400년간 종살이 하던 데에서 구원받은 그 사실을 어떻게 잊어버릴 수가 있어요? 저 이틀라 루묘리 니빵 40 좀보안에 니게야레. 에티야니 비로마 깨놓친 캥게야레 소레야. 트로트 보아로 불롱 메로야말레. 하나님께서 어떻게 구원해 주셨는지 이 타임에 피아트키야고 블로케티 침피. 그 사건을 어떻게 기억할 수, 잊어버릴 수 있겠어요? 체예고 고아 불롱 메로야말레. 그런데 이스라엘은 잊어버렸다 이 말이에요. 다음에 이들라 루묘리 메레. 우리들도 잊어버릴 수 있기 때문에 저 레벨 메라 묘ဖြစ်နိုင်တဲ့အတွက် 기억하라는 거예요. အောက်မေ့ပါလို့ပြောထားတာ 요한계시록에서는 첫사랑이라고 말하죠. ဆိုတော့ဗျာဒိတ်ကျမ်းထဲမှာရှေ့ဥစွာသောမေတ္တာဆို 자, ပြောတာ 에베소 교회를 책망할 때 အဖက်မြို့အသင်းတော်ကိုဘုရားကအပြစ်တင်တဲ့အခါမှာ 너희가 가장 중요한 것을 잊어버렸다. သင်တို့ကဆိုရင်အရင်အရေးကြီးတာကိုမေ့နေတယ် 어디서 잊어버렸는지 ဆိုတော့ဘယ်နေရာကနေစပြီးမေ့ခဲ့တာလဲ 그걸 되돌아가서 찾아라 이 အဲ့ဒီ 말입니다. အရာကိုပြန်လှည့်ပြီးတော့မှရှာတာ 그것이 무엇입니까? အဲ့ဒါဘာလို့ပြောထားတာလဲ 첫사랑이라는 ဆို 거예요. တော့ရှေ့ဥစွာသောမေတ္တာလို့ပြောတာတယ် 구원의 사랑. အဲ့ဒါဘာလဲကတိချင်းမေတ္တာဖြစ်တယ်လေ 그 은혜를 အဲ့ဂျေဇုကို 잊어버리고 살 수 있기 때문에 မေ့ပြီးတော့မှအသက်ရှင်တာတွေဖြစ်နိုင်တဲ့အတွက် 기억해야 됩니다. အောက်မေ့ပါလို့ပြောတာ 기억하라고 말씀하시는 အောက် 거예요. မေ့ပါလို့ပြောတာပါ 평생에 တပွားလုံး 항상 အမြဲတမ်း 기억하라고 အောက် 말씀하시는 거예요. မေ့ပြီးအသက်ရှင်ပါ 신명기 24장 တရားဝကျမ်း24 18절입니다. အငယ်18 자, 같이 읽겠습니다. တူတူကဖတ်အောင် 자, 그래서 이스라엘 민족에게 하나님은 안식일을 지키게 하셨고 6월절을 지키게 하셨고 무교절을 지키게 하셨던 겁니다. ဆိုတော့နော်အဲ့ဒီအတွက်ကြောင့်မလို့ဖျားသခင်အားဆိုလို့ရှိရင်ဒီဣတလာလူမျိုးတွေဥပုံတွေကိုစောင့်ထိန်ခိုင်းတဲ့အရာတွေပတ္တခါပွဲတွေကိုစောင့်ထိန်ခိုင်းတဲ့အရာအစုမပွဲကိုစောင့်ထိန်ခိုင်းတဲ့အရာတွေဘောနော်လုပ်ခိုင်းတာဖြစ်ပါတယ် 기억하라고. ဆိုတော့အဲ့ဒီပွဲနေ့တွေကိုစောင့်ထိန်ခိုင်းတာ 잊지 말라고. ပြန်အောင်မေ့ဖို့မမေ့ဖို့ 특별한 날을 정해서 ဆိုတော့အဲ့လိုမျိုးထူးခြားတဲ့နေ့ရက်ဆိုပြီးတော့မှသတ်မှတ်ပေးပြီးတော့ 절기를 지키게 하셨던 거예요. ဆိုတော့အဆုံးထိသူတို့ကိုစောင့်ထိန်ခိုင်းတာဖြစ်တယ် 그러나 시간이 흐를수록 ဒါပေမဲ့အချိန်တွေကြာရင်ကြာလာတဲ့နဲ့များ 절기를 지키는 가운데 마음은 쏙 빠져버리고 ပွဲနေ့တွေတော့စောင့်ထိန်တယ်စိတ်ကတော့ပျောက်သွားပြီ 나중에는 형식만 남았어요. နောက်လဲကြာဟန်ပဲကြံတော့တယ် 아무런 의미가 없게 된 အဲ့ 겁니다. ဆိုဘာမှအတိတ်ပဲမရှိရဖြစ်သွားတယ် 원래 그 절기를 지키게 한 그 취지를 그들은 잊어버렸던 ဆို 거예요. တော့ငကိုအဲ့ပွဲနေ့တွေကိုဘာကြောင့်စောင့်ထိန်ခိုင်းတာလဲအဲ့ဒီရဲ့အကြောင်းရင်းကြတော့ပျောက်သွားအောင် 우리도 기억나게 하기 위해서 한 달에 한 번씩 그 월의 생활자를 하면서 구원 간증을 부탁합니다. ဆိုတော့အခုကျွန်တော်လည်းပဲပြန်ပြီးတော့မှပေါ့နော်အောင်မေးနိုင်ဖို့အတွက်ဆိုပြီးတော့မှဟိုတစ်လားကိုတစ်ချိန်ပေါ့နော်အဲ့လမှာဟိုကဲတချင်းမွေးနေ့ကြာရောက်တဲ့သူတွေကိုပြန်ပြီးတော့မှတတ်သိခံခိုင်းတဲ့အရာရှိပါတယ် 기억하기 위해서. ဆိုတော့အဲ့ဒါလည်းပြန်အောင်မေးနိုင်ဖို့ 우리가 할 수 있으면 항상 평생 기억해야 되잖아요. ဆိုတော့ကျွန်တော်ဖြစ်နိုင်မယ်ဆိုရင်တော့အမြဲတမ်းပေါ့နော်အခါရဲတစ်ထောက်ရှောက်လုံးกว่าအောင်မေးရမှာဖြစ်တယ် 여러분, 육신생일은 막 크게 합니다. ဆိုတော့ဒါမဲ့ညီကောင်မောင်မတို့ခန္ဓာမွေးနေ့ကြာပြီဆိုအကြီးကျယ်လောက်တာရှိတယ် 근데 영혼생일은 챙기지 않아요. ဒါမဲ့ဝိညာဉ်မွေးနေ့ကြာတော့ဂီဘောနော်ခါပြန်ပြီးတော့မှ queue ဆိုင်ပေးရမရှိဘူး 눈에 보이는 현실이 더 중요하죠.
ဆိုတော့နော်ပြောမယ်ဆိုရင်အဲ့ဒီဟာတက်ပို့ပြီးတော့မှအရေးကြီးတဲ့အရာရှိ 육신의 축복이 더 중요하죠? ဆိုတော့ခန္ဓာပိုင်းဆိုင်ရာကောင်းကြီးပဲပို့အရေးကြီးရလို့စဉ်းစားရမလား 그래서 제가 처음에 미얀마 왔을 때 계속 생일 초대를 받았어요. 생일 ဆို 초대. တော့အကြောင်းကျွန်တော်ဆက်စားမြန်မာပြည်လာတော့ဆိုလို့ရှိရင်ပေါ့နော်အဲ့ဒီမွေးနေ့ဖိတ်ခေါ်ခြင်းခံရတဲ့အရာတွေရှိခဲ့ပါတယ် 그래서 축복기도 해주고 ဆိုတော့လာပြီးတော့မှကောင်းကြီးမင်္ဂလာပေါ့နော်ဆုတောင်းပေးပါ 거기에 맞는 말씀도 해주고 ဆိုတော့အဲ့ရဲ့ပေါ့နော်ကိုင်းကြီးရဲ့နှုတ်ဘတ်တော်ပြောပေးဖို့ 그런데 제가 딱 선언을 했어요. ဆိုတော့ဒါမဲ့နောက်ကျွန်တော်ပေါ့နော်အဲ့ဒါကိုဖျက်တောက်လိုက်ပါတယ် 야, 육신 생일은 가족끼리 해라. ဆိုတော့ခန္ဓာပိုင်းဆိုင်ရာမွေးနေ့ကိုတော့မိသားစုတွေလုပ် 우린 영혼 생일을 챙기자. ဒါပေမဲ့ကျွန်တော်ကြတော့ဝိညာဉ်ပိုင်းဆိုင်ရာပေါ့နော်ဒီမွေးနေ့ကိုဝိုင်းမိခ ्यू ဆိုင်ပေးမယ် 물론 육신 생일도 중요합니다. အဲ့လိုပြောလို့ခန္ဓာပိုင်းဆိုင်ရာမွေးနေ့လည်းအရေးကြီးတာတော့ကြီးတာပဲ 그런데 정말 더 중요한 게 ဒါ 뭐예요? ပေမဲ့ပိုအရေးကြီးတာဘာလဲဆိုတဲ့အရာ 영혼 생일이 없는 사람은 육신 생일을 그렇게 챙기는 건 맞겠죠. ဆိုတော့နော်ဟိုဝိညာဉ်မွေးနေ့မရှိသေးတဲ့သူကခန္ဓာမွေးနေ့ကိုပေါ့နော် view ဆိုင်ပြီးလုပ်တယ်ဆိုတာတော့ဖြစ်မှာပဲလေ 그러나 영혼 생일이 있는 사람, 구원 생일이 있는 사람은 ဒါပေမဲ့ဝိညာဉ်မွေးနေ့ရှိလာပြီပြောချင်တာကဲတချင်းမွေးနေ့ရှိလာပြီဆိုရတာ 이제 နဲ့ 육신 생일은 작아져요. ဆိုတော့အဲ့လိုအတွက်ကတကယ်ဆိုရင်ခန္ဓာမွေးနေ့ကအသေးအဖွဲလို့ဖြစ်သွားတာ 영혼 생일이 크게 느껴지는 ပြီး 거예요. တော့ဝိညာဉ်မွေးနေ့ကိုကြီးကြီးမားမားစဉ်းစားမှဖြစ်တယ် 그래서 제가 청년 때에도 교회학교 봉사를 한 10년 했는데 ဆိုတော့ကျွန်တော်လူငယ်ရွယ်တုန်းကလည်းပဲ Sunday School ဘိုင်းမှာ10နှစ်လောက်ပေါ့နော်စက္ကပ်ခဲ့ပါတယ် 생일이 되면 교사들이 전부 편지를 써줘요. ဆိုတော့နော်အဲ့မွေးနေ့ရောက်လာပြီဆိုရင်ဘေးမှာရှိရဲ့ Sunday School ဆရာဆရာမတွေကစာပေါ့နော်ရေးပေးပါတယ် 짧은 내용의 글을 써서 그걸 코팅을 해서 줘요. ဆိုတော့နော်ဒီစာဒိုလေးတွေကိုရေးပေးပြီးတော့မှကတ်လောင်းပြီးတော့မှပေါ့နော်ပေးတာဖြစ်ပါတယ် 그것이 가장 기억에 남아요. ဆိုတော့အဲ့ဒီအရာတွေကဘောနော်အရန်ကိုမတ်မိစေတဲ့အရာတွေဖြစ်တယ် 그리고 그것을 읽어보면 힘이 납니다. ဆိုပြီးတော့ဖတ်တဲ့ခါမှာလည်းတကယ်ကိုပြန်ပြီးတော့မှခွန်အားတွေဖြစ်စေတယ် 감사가 됩니다. ကျေးဇူးတင်တဲ့စိတ်တွေဖြစ်လာတယ် 위로가 됩니다. နှစ်သိမ့်မှုတွေဖြစ်တယ် 은혜가 됩니다. ကျေးဇူးပြုမှုကိုခံစားရတယ် 다시 용기가 나와요. ပြန်ပြီးတော့မှရဲရင်တဲ့စိတ်တွေဖြစ်လာတယ် 여러분, 구원 간증을 하는 것은 하는 사람도 유익하고요. ဆိုတော့အဲ့တိုင်းပဲကူကယ်တင်ခြင်းနဲ့ပတ်သက်ပြီးတော့မှတသက်ခံနေဆိုရင်ခံတဲ့သူအတွက်လည်းအကျိုးဖြစ်ပါတယ် 듣는 사람도 유익한 ပြီး 겁니다. တော့နားထောင်တဲ့သူတွေအတွက်လည်းပို့ပြီးတော့အကျိုးဖြစ်တယ် 그런데 어떤 사람은 맨날 구원 간증만 시키냐고. ဒါပေမဲ့တချို့ကကြတော့ဘယ်လိုစဉ်းစားတစ်ချိန်လုံးကယ်တင်ခြင်းအကြောင်းပဲတသက်ခံခိုင်းတယ် 그 사람은 구원을 의심해 봐야 돼요. အဲဆိုရင်အဲ့လိုမျိုးပြောရင်အဲ့လူရဲ့ကယ်တင်ခြင်းကိုတော့ဘောနော်နည်းနည်းတန်တရားဝင်ရမှာဖြစ်တယ် 만약에 연애 결혼을 했다면 연애했던 그 과정들을 이야기해달라고 하면 싫어요? ဆိုတော့အကယ်၍သမီးစားဖြစ်ပြီးတော့မှအိမ်အောင်ပြုတယ်အိမ်အောင်ပြုပြီးတဲ့နောက်ပိုင်းမှာအဲ့ဒီအရင်ကအတိတ်အကြောင်းအရာတွေကိုပြန်ပြောရဲဆိုရင်မကြိုက်တာရှိလား 또 얘기하라고 그러냐고. ထပ်ပြောရအောင်မလားဆို 뭘 그걸 또 물어보냐고. ဘာတွေလာပြီးထပ်မင်းနေတာလဲ 그렇게 얘기한 사람 봤어요? အဲ့လိုမျိုးပြန်ပြောရသူရှိလား 한 사람도 없습니다. တယောက်မှရှိမှာမဟုတ် 언제나 또 새 것처럼 얘기해 줄 수 있어요. ဆိုတော့နော်အချိန်မရွေးခါလေအသက်ဆန်းလိုပဲပြန်ပြောမှဖြစ်တယ် 물어봐 주기를 바라죠. ဆိုတော့လာပြီးတော့မှမေးပေးဖို့ကိုစောင့်နေမှာ 그 얘기를 하면서 ဆိုပြီးအဲ့ဒီအကြောင်းအရာကိုပြောရင်းနဲ့ 그 감정이 다시 올라오는 겁니다. ဆိုတော့အဲ့တုန်းကခံစားချက်ပြန်ဖြစ်လာမယ် 연애하는 마음이 올라오는 거예요. ဆိုတော့နော်အဲ့တုန်းကသမီးစားဘွားကိုပြန်ပြီးတော့မှတတိရမယ် 더 사랑이 깊어져요. အဲ့ဆိုရင်အဲ့နှစ်ယောက်ကြားရဲ့ချစ်ချင်းမြတ်တာလည်းပို့ပြီးတော့မှ 마찬가지입니다. လာတာဖြစ်တယ်အခုလည်းအဲ့တိုင်းပဲ 구원 간증이 무엇입니까? ဆိုတော့ကတိချင်းနဲ့ပတ်သက်ပြီးတသက်ခံနေဆိုတာဘာလဲ 내가 나를 자랑하는 겁니까? ကိုယ့်အကြောင်းကိုယ်ဘာကြွားပြောတာလား 천만에요. မဟုတ်လေ 내가 자랑할 게 어디 있어요? ကိုယ့်ဘာကြွားစရာဘာရှိမှာလဲ 자랑은 내가 한 것이 있어야 자랑할 수 있는 건데 ဆိုတော့ကိုယ့်ဘာကြွားစရာလောက်ထားမှဘာကြွားလို့ရမှာလေ 내가 한 것이 없이 은혜로 받은 ဒါ 거잖아요. ပေမဲ့ကိုယ့်ဘက်ကလောက်ဆောင်တာမရှိဘဲနဲ့ဂျေဇုတော်အားဖြင့်ကတိချင်းကိုရထားတာဖြစ်တယ် 구원 간증은 누구 자랑하는 겁니까? အဲ့ဆိုရင်ကတိချင်းနဲ့ပတ်သက်ပြီးတသက်ခံနေဆိုတာကဘု து အကြောင်းဘာကြွားတာလဲ 나의 연인을 자랑하는 거예요. ဆိုတော့ကိုယ့်ရဲ့ချစ်သူအကြောင်းဘာကြွားတာဖြစ်တယ် 나의 연인이 누구예요? ဒါဆိုကိုယ့်ချစ်သူကဘာတူလဲ 나를 그토록 사랑하신 분. ဆိုတော့ကိုယ့်ဘယ်တော့အရင်ကိုချစ်တာဖြစ်တယ်လေ 어떻게 사랑해 주셨는지 ပြီးတော့ तू ကကိုယ့်ဘယ်လိုချစ်တာ 그것을 우리는 자랑하는 거예요. အဲ့ဒါကိုပြန်ပြီးတော့ဝါကြွားတာဖြစ်တယ် 그래서 그 구원 간증을 할 때마다 ဆိုတော့အဲ့အတွက်ကြောင့်ကတိချင်းနဲ့ပတ်သက်ပြီးတသက်ခံတိုင်းမှာ 구원받은 사람이 가장 유익되고 ဆိုတော့ကတိချင်းရထားတဲ့သူအတွက်အရင်အကျိုးဖြစ်တယ် 어,
듣는 사람도 유익이 되는 거예요. ပြီးတော့နားထောင်တဲ့သူတွေအတွက်လည်းအရင်အကျိုးဖြစ်တယ် 그래서 구원 간증은 필요할 때뿐만 아니라 언제든지 기회가 주어지면 하는 것이 좋습니다. ဆိုတော့အဲ့အတွက်ကြောင့်ကတိချင်းနဲ့ပတ်သက်တဲ့တသက်ခံချက်ကိုလိုအပ်တဲ့အချိန်တော်၎င်းဒါမှမဟုတ်ရင်လည်းပဲအခြေအနေပေးတိုင်းမှာပေါ့နော်ခံနေဆိုတဲ့အရာ 자, က 우리 교회 초창기 때 ဆိုတော့ကျွန်တော်တင်းတော့ဟိုအစပိုင်းဆိုရင် 이제 한국에서 선교팀이 오면 ဆိုတော့ကိုရီးယားနေပြီးတော့တာနာပြုအဖွဲ့တွေလာတယ် 신방을 이렇게 쫙 돌아요. ဆိုတော့အိမ်လိုက်လှည့်တဲ့အရာရှိပါတယ် 그러면 뭘 물어봅니까? အိမ်လိုက်လှည့်ပြီးဆိုဗာမေးလဲဒီလား 언제 구원 ဘယ် 받으셨어요? တော့ကကတိချင်းရတာလဲ 예, 저는 몇 년 몇 월 며칠 구원 받았습니다. ဟုတ်ကဲ့ကျွန်တော်ကဘယ်နှခုနှစ်ဘယ်နှလပိုင်းဘယ်နှစ်ရက်နေ့မှာရခဲ့ပါတယ် 그럼 구원 간증 좀 ဒါ 부탁합니다. ဆိုရင်ကတိချင်းနဲ့ပတ်သက်ပြီးနည်းလောက်သက်သေခံပေးပါ 근데 어떤 분은요? ဒါပေမဲ့တချို့ကကြတော့ 그게 싫은 거예요. အဲ့ဒါကိုမကြိုက်ဘူးလို့ခံခိုင်းတာ 그래서 교회를 등지고 떠나버렸어요. ဆိုတော့အဲ့လိုမျိုးနဲ့အသင်းတော်ကိုကြောခိုင်းပြီးတော့မှမလာတဲ့သူတွေလည်းရှိတယ် 맨날 그거 물어본다고. ဒါပဲလာမေးနေရဆိုပြီးတော့ 여러분, 구원받은 사람이 가장 궁금한 게 뭐예요? ဒါပေမဲ့ညီကောင်မောင်မတို့စဉ်းစားကြည့်တကယ်ကတိချင်းရထားတဲ့ဆိုလို့ရှိရင်ကိုသိချင်တဲ့အရာဘာပဲဖြစ်မလဲ 미국에 갔는데 ဆိုတော့ဥပမာအမေရိကကိုသွားတယ် 야, 저 사람이 한국 사람일까? 일본 사람일까? 중국 사람일까? 맨날 머리 노란 사람, 키 크고 얼굴 하얀 사람만 보다가 동양인을 만났어요. ဆိုတော့နော်ခါတဲ့အဲ့လူကမနော်ကိုရီးယားလားဂျပန်လားတရုတ်လားအဲ့လိုမျိုးပေါ့နော်ခါတဲ့သူကြည့်နေရင်းနဲ့မှဆိုတော့ပြီးတဲ့ခါမှာအမြဲဘောနော်ဟိုအရက်ရှည်ပြီးတော့မှခါတဲ့ဘောနော်စပင်လဲပဲဝါတဲ့သူအဲ့လိုမျိုးလူတွေပဲကိုအမြဲတွေ့ခဲ့တယ် 그러면 야, 한번 물어보고 싶겠잖아요. ဆိုတော့နော်အဲ့လိုမျိုးနဲ့စိတ်ထဲမှာဘောနော်မေးကြည့်ချင်တဲ့အရာဖြစ်လာတယ် 한국 사람이에요? ကိုရီးယားလူမျိုးလား 예, 저 한국 사람입니다. ဆိုတော့အဲ့လိုမျိုးမေးလဲတစ်ဖက်ကဟုတ်တယ်ငါကိုရီးယားလူမျိုး 그럼 이제 여러분들 버전으로 제가 바꿀게요. အဲ့ဆိုရင်ဒီမှာရှိတဲ့သူတွေရဲ့အနေနဲ့ဘောနော်ပြန်ပြောပါမယ် 미얀마 사람이에요? ဆိုတော့မြန်မာလူမျိုးလား 예, 제 미얀마 ဟုတ် 사람입니다. တယ်ငါမြန်မာလူ 그 မျိုး 다음에는요? 뭘 အဲ့ဆိုဘယ်လို 물어보고 ဖြစ်မလဲ 싶어요? ဘာဆက်မေးမလဲ 발루멸레. ဘာလူမျိုးလဲ 그죠? 그거 물어보고 싶죠? အဲ့ဘာမေးမယ်မလား 아, 게인. ဟဲ့ကရင် 그럼 또 뭐 물어보고 싶어요? ကရင်ပြီးရင်ဘာဆက်မေးအောင်မလဲ 포게인이에요? 스코게인이에요? ပိုးလားစကောလား 그거 물어보고 싶죠? အဲ့ဒါဘာဆက်မေးချင်တယ်မလား 스코게인이래. ဟဲ့စကော 우와! 그럼 어디서 왔어요? အဲ့ဆိုရင်ဘယ်ကလာတာလဲ 에어어디다인에서 왔죠. အေယာဝတီဘက်က 우와! 또 뭐 물어보고 싶어요? ဆိုအဲ့ဆိုဘာဆက်မေးအောင်မလဲ 뻗땡이에서 왔대요. ဆိုတော့ပသိမ်ဘက်က 우와! 난리 나는 겁니다, 이제. ဆိုအဲ့မှာအကြီးကျယ်ကိုဖြစ်တော့မှာလေဟုတ်တယ်မလား 안 그래요? မဟုတ်လား 구원받은 사람이 뭘 물어보고 ဒါ 싶어요? ဆိုရင်ကတိချင်းရတဲ့သူလည်းပဲဘာကိုမေးချင်ပါလဲ 당신 기독교인입니까? ခင်ဗျာခရိယန်လား 담임 목사가 누구예요? တရုတ်ဆရာဘာတူလဲ 어느 교단에 속해 있어요? ဆိုတော့ဘယ်အဖွဲ့အစည်းလက်အောက်ကလဲ 장로입니까? ဒါမှမဟုတ်ရင်သင်းလူကြီးလား 목사입니까? တရုတ်ဆရာလား 이런 거 물어보고 싶겠어요? အဲ့ဒါတွေကိုလိုက်မေးချင်ပါလား 뭐 물어보고 싶겠어요? ဘယ်အရာကိုအဓိကပုံမေးချင်ပါလဲ 기독교인이라고 안 물어봐요. ဆိုတော့ခရိယန်လို့မေးမှမဟုတ်တော့ဘူးလေ 거듭났습니까? ဒုတိယမဖွာချင်းရပြီ 당신은 လား 거듭난 그리스도인입니까? ဆိုတော့သင်ကဘယ်တော့တကယ်ပဲဒုတိယမဖွာချင်းရထားတဲ့ခရိယန်လား 예. ဟုတ်ကဲ့ 지금 거듭났습니다. ဟုတ်တယ်ကျွန်တော်ဒုတိယမဖွာချင်းရပြီ 그러면요, 껴안고 난리 나는 겁니다. အဲ့ဆိုလို့ရှိရင်ကိုယ်ဖက်ပြီးတော့မှခါရဲပေါ့နော်တရင်တနည်းဖြစ်ကုန်မှာဆို 언제 거듭났어요? ဒါဆိုဘယ်တော့ရတာလဲ 예, 저는 몇 년 몇 월 며칠 주님의 사랑 깨달았습니다. ဆိုကျွန်တော်ဘယ်နှခုနှစ်ဘယ်နှလပိုင်းဘယ်နှစ်ရက်နေ့တုန်းကဖခင်ရဲ့မြတ်တောင်နားလည်ခဲ့တာ 어떻게 구원받았어요? ဟောဒါဆိုရင်ဘယ်လိုရခဲ့တာလဲ 구원 간증 부탁하는 거예요. ဆိုအဲ့လိုမျိုးကတိချင်းအကြောင်းမေးတဲ့အရာမျိုး 구원 간증 들어보니까 자기가 똑같아. ဆိုကတိချင်းနဲ့ပတ်သက်ပြီးတသက်ခံတဲ့အခါမှာလဲကိုယ်နဲ့အတူတူပဲ 똑같을 수밖에 없지. မတူဘဲနဲ့လည်းမနေဘူးလေ 성경에서 အဲ့ကြောင့်လေ 구원받았으니까. ဒီကျမ်းစာအားဖြင့်ပဲကတိချင်းရတာဖြစ်တဲ့အတွက် 말씀으로 거듭났으니까. နှုတ်ကပတ်တော်အားဖြင့်ကတိချင်းရတာဖြစ်တဲ့အတွက် 그러면 이 완전 가족입니다. 영원한 가족. အဲ့ဆိုလို့ရှိရင်တောင်းနဲ့တောက်ပွေဖက်ပြီးတော့မှလုံးဝမိသားစုထာဝရမိသားစုဖြစ်တယ် 그게 가장 중요한 거 아닙니까? ဆိုပြီးတော့အဲ့ဒါကအရေးကြီးဆုံးသောအရာမဟုတ်လား 그렇지 않아요? အဲ့မဟုတ်လား 구원보다 더 중요한 게 어디 있어요? ကတိချင်းထပ်ပေါ်ရေးကြီးရပါရှိမှာလဲ 구원받은 사람이 어떻게 그 구원의 은혜를 잊고 살 수 있어요? အဲ့ဆိုကတိချင်းရထားတဲ့သူလည်းပဲအဲ့ဒီရဲ့ကတိချင်းကျေးဇူးဘယ်လိုမေ့ပြီးတော့မှအသက်ရှင်မယ်ဆိုပြီး 우리는 평생에 잊을 수가 없는 겁니다. ဆိုကျွန်တော်တပွားလုံးမေ့လို့မရပါဘူး 구원의 은혜를 잊어버리고 살아가는 삶은 결국 감동과 감격이 빠져버린
생명력이 없는 삶을 살아가게 될 ဆို 겁니다. တော့ဒီကယ်တင်ခြင်းဂျေဇုကိုမီလီယံနေတယ်ဆိုလို့ရှိရင်အဲ့လူကစိတ်လှုပ်ရှားတုန်လှုပ်မှုတွေပျောက်ရှာနေပြီးတော့မှအသက်မဲ့တဲ့သူလိုမျိုးစားဖြစ်နေတယ် 구원의 은혜를 잊어버리고 살아가는 삶은 감사함으로 신앙생활이 되어지지 않고 결국 의무감으로 신앙생활을 하게 될 ဆို 겁니다. တော့ဒီကယ်တင်ခြင်းဂျေဇုကိုမိနေတယ်ဆိုရင်အဲ့လူကဂျေဇုတင်တဲ့စိတ်ပျောက်နေပြီးတော့မှတာဝန်ဝတ္တရားနဲ့ပဲလုပ်နေမှာဖြစ် 구원의 은혜를 잊어버리고 살아가는 삶은 사랑과 은혜에 이끌려가는 사는 삶이 아니라 율법의 매인 삶을 살아가게 될 겁니다. ဆိုတော့ဒီကယ်တင်ခြင်းဂျေဇုကိုမိနေမယ်ဆိုလို့ရှိရင်အဲ့လူကချစ်ခြင်းမေတ္တာဂျေဇုတရားအဖြစ်သွားတာမဟုတ်ဘဲနဲ့တင်းညက်တော်တွေရဲ့ပေါ့နော်အုပ်စိုးမှုကိုခံရပြီးတော့မှသွားနေရမျိုးစားဖြစ်နိုင်တယ် 구원의 은혜를 잊어버리고 살아가는 삶은 열심을 품고 지나치게 살아가는 삶이 아니라 미지근한 삶을 살아가면서 적당하게 선을 넘지 않는 삶을 살아가게 될 겁니다. ဆိုတော့ကယ်တင်ခြင်းဂျေဇုကိုမီလီယံနေတဲ့သူဟာဆိုလို့ရှိရင်ကိုစ조사အားထုတ်ပြီးတော့မှလွန်ကဲစွာအသက်ရှင်တာမျိုးစားမဖြစ်ဘဲနဲ့အထိုက်အလျောက်လောက်ပဲ80ပဲပေါ့နော်သွားမှာမျိုးစားဖြစ်ပါတယ် 구원의 은혜를 잊어버리고 살아가는 삶은 ဆိုတော့ဒီကယ်တင်ခြင်းဂျေဇုကိုမီလီယံနေတဲ့အသက်တာဆိုလို့ရှိရင် 예스의 삶이 아니라 ဆိုတော့ yes ဟုတ်ကဲ့ဆိုပြီးတော့မှအသက်ရှင်တာမဟုတ်ဘူး 순종하는 삶이 아니라 ပြောချင်တာကနာခံတဲ့အသက်တာမဟုတ်ပဲနဲ့ Why? ဘာကြောက်လဲ Why? 왜? ဆိုတော့ဘာကြောက်လဲ 이런 의문을 갖고 살아가는 이성적인 삶이 될 겁니다. ဆိုတော့အဲ့လိုမျိုးအကြောင်းပြချက်ကိုပဲပေါ့နော်ခါရဲပေါ်ပြခိုင်းနေပြီးတော့မှဟန်နေနဲ့ပဲအသက်ရှင်နေအသက်တာမျိုးဖြစ်တယ် 구원의 은혜를 잊어버리고 살아가는 삶은 ဆိုတော့ကယ်တင်ခြင်းဂျေဇုကိုမေ့ပြီးတော့အသက်ရှင်နေတဲ့အသက်တာဆိုရင် 계산기 두드리며 살아가는 삶이 될 거예요. ဆိုတော့ဘယ်တော့တွက်ချက်တဲ့ဆက်ကိုတွက်ပြီးတော့မှအသက်ရှင်နေတဲ့အသက်တာဖြစ်နေတ 나한테 ယ် 얼마나 이익이 될 거냐? ဒါလို့ရင်ငါအတွက်ဘယ်လောက်ကြိုးရှိမလဲ 내게 뭐가 돌아올 거냐? ဆိုတော့ဒါလို့ရင်ငါစီဘာပြန်လာမလဲ 내가 뭘 얻을 ငါ 거냐? ဘာရမလဲ 계산기 두드리고 살아간다니까. တွက်ချက်ပြီးအသက်ရှင်တယ် 결코 손해보는 삶을 살아가지 않을 겁니다. ဆိုပြီးတော့ကိုယ့်ဘက်ကအကျိုးရောက်သွားမယ်ဆိုရင်ဘယ်တော့မှလုပ်မှာမဟုတ်ဘူး 여러분, 구원의 은혜는 우리 신앙생활의 원동력이에요, 원동력. ဆိုတော့အမှန်ဆိုရင်ဒီကယ်တင်ခြင်းဂျေဇုဆိုတာကကျုံတို့ယုံကြည်သူအသက်တာရှောက်လန်းနိုင်ခြင်းစိတ်ဖြစ်အောင်ကျုံတို့စွမ်းအင်ပေးတဲ့အရာ 이 구원의 은혜, 그 주님의 사랑은 우리의 신앙생활의 원동력인데 그 구원의 은혜를 잊어버리고 살아가는 사람은 그 큰 공장에 모타가 꺼버져 버린 것과 같은 원동력을 잊어버린 그런 삶을 살아가게 될 겁니다. ဆိုတော့ဒီကယ်တင်ခြင်းဂျေဇုဆိုတဲ့အရာကကျုံတို့ယုံကြည်သူအသက်တာရှောက်လန်းနိုင်အောင်ပေါ့နော်ကျုံတို့ကိုစွမ်းအင်တွေပေးနေတဲ့အရာဖြစ်တယ်ဒါပေမဲ့အဲ့ဒီအရာကိုမီလီယံနေတယ်ဆိုလို့ရှိရင်တကယ်ကြီးမားတဲ့စက်ယုံမှာအင်ဂျင်ကပြတ်နေပြီးတော့မှပေါ့နော်စွမ်းအင်ကိုမပေးနိုင်တဲ့အဲ့လိုမျိုးဆက်လိုမျိုးစားဖြစ်သွားမှာဖြစ်ပါတယ် 구원을 잊어버리고 구원의 은혜를 잊어버리고 살아가는 삶은 ဆိုတော့ကယ်တင်ခြင်းဂျေဇုကိုမီလီယံပြီးတော့မှအသက်ရှင်တဲ့အသက်တာ 믿음으로 주님을 기쁘시게 하는 삶을 결단코 살아갈 수 없습니다. ဆိုတော့ဖျားနှစ်သက်တဲ့အသက်တာနဲ့အဲ့လူကဘယ်တော့မှသွားနိုင်မှာမဟုတ်ဘူး 어떻게 하면 나를 기쁘게 하랴? ဆိုတော့ဘယ်လိုလုပ်ရင်ငါပြောမလဲ 어떻게 하면 내 가족을 좋게 하랴? ဘယ်လိုလုပ်ရင်ငါမိသားစုတွေကျင့်နေမလဲ 그렇게 이기적인 삶을 살아가게 အဲ့ 됩니다. လိုမျိုးတကူကောင်းဆန် 그 이유가 무엇입니까? ဒါဆိုရင်အဲ့လိုဖျားတဲ့အကြောင်းအရာဘာကြောင့်လဲ 삶의 원동력, 삶의 동기를 잃어버렸기 때문입니다. ဆိုတော့ကိုယ်အသက်ရှင်နေရတဲ့ကိုယ်တွန်းအားပေးနေတဲ့အဲ့ဒီရဲ့စွမ်းရည်တွေကပျောက်ရှာနေတဲ့အတွက်ကြောင့်ဖြစ်တယ် 그래서 성경은 뭐라고 말씀하십니까? အဲ့ဆိုကျမ်းစာကဘယ်လိုပြောထားလဲ 살았으나 죽었다. ဆိုတော့အသက်ရှင်နေပေမဲ့လည်းပဲတည်နေတယ် 경건의 모양은 있으나 경건의 능력은 잃어버렸다. မွေးလျော်တဲ့ဟန်မရှိရဲ့မွေးလျော်တဲ့တကူမရှိဘူး 쓸모없는 삶이다. အတုံးမတည့်တဲ့အသက်တာဖြစ်တယ် 있으나 마나한 삶이다. ရှိလဲအပိုပဲဖြစ်တယ် 그런 삶이 된다. အဲ့လိုမျိုးစားဘဝအသက်တာဖြစ်သွားနိုင်ပါတယ် 우리는 정말 꼭 필요한 삶이 돼요. အဲ့ဆို 없어서는 안 된 사람, 꼭 필요한 사람이 되어야 됩니다. ဆိုတော့ကျွန်တော်တို့ရဲ့အနေနဲ့ကမရှိမဖြစ်လိုအပ်တဲ့သူပေါ့နော်တကယ်ကိုလိုအပ်တဲ့သူဖြစ်ဖို့လိုပါတယ် 자, 히브리서 2장 ခေပြန်နေ 3절 ငယ်တော့ 같이 읽겠습니다. ခကြည်အောင် 자, 우리가 이같이 큰 구원을
등한히 여기면 어찌 피하리요. ဆိုတော့အင်းများလောက်ကြီးစွာသောကဲတင်တော်မူခြင်းတရားကိုငါတို့သည်နားမထောင်ပဲနေလင်အပြစ်ဒဏ်နှင့်အဘယ်သို့လွတ်ကြလိမ့်မည်နည်း 자, 근데 미얀마 성경에는 조금은 이 요점이 약간은 약간은 비껴져 있는 그런 언어로 번역이 되어 있는데요. ဆိုတော့ဒါမဲ့ဒီမြန်မာကျမ်းစာရဲ့ဖော်ပြမှုကတော့ငကိုဆိုလိုရင်းကိုပေါ့နော်နည်းနည်းလေးဟိုပေါ့နော်အသေးချာမပေါ်လွင်စေတဲ့အရာရှိပါတယ် 자, 영어 성경이나 한국어 성경 다른 번역들을 찾아보면은 등한히 여긴다는 가볍게 여긴다, 소홀히 여긴다. 그러니까 이같이 큰 구원을 가볍게 여기고 소홀히 여긴다. 이렇게 돼 있는 겁니다. ဆိုတော့ကိုရီးယားကျမ်းစာတို့တခြားအင်္ဂလိပ်ကျမ်းစာတွေထဲမှာပေါ့နော်ပြန်ပြီးတော့မှရှာမယ်ဆိုလို့ရှိရင်ဒီနားမထောင်ပဲနေလင်ဆိုတဲ့အရာကိုဘယ်လိုမျိုးပြန်ပြီးတော့မှဘာသာပြန်တာလဲဆိုတော့ပေါ့တန်စွာသဘောထားတဲ့အလေးနဲ့မထားဘူးလစ်လူရှုတယ်အဲ့လိုမျိုးဆိုလို့ချင်တာဖြစ်ပါတယ် 이같이 큰 구원이라고 했어요. ဆိုတော့အဲ့ရှိမှပြောရတာပါလေအင်းများလောက်ကြီးစွာသောကဲ့တင်ခြင်းကျေးဇူးကို 그걸 어떻게 우리가 소홀히 여길 수 အဲ့ 있겠어요? ဒီအရာကိုကျုံတော့ဘယ်လိုလုပ်ပေါ့တန်စွာသဘောထားရင် 어떻게 ဖြစ်မယ် 가볍게 ဆိုတာ 여길 수 있겠어요? ဆိုတော့ဘယ်လိုလုပ်ဒါကိုကိုကအလေးနဲ့မထားတာမျိုးစားဖြစ်မယ်ဆိုဖြစ်မလဲဆိုတာ 이같이 큰 구원을 가볍게 여기고 소홀히 여기는 사람은 하나님 말씀을 가볍게 받아들이고 구원 얻는 말씀을 소홀히 여겨서 한 귀로 듣고 한 귀로 흘러 떠내버리면서 결국은 구원을 받지 못하게 될 ဆို 겁니다. တော့အင်းများလောက်ကြီးစွာသောကဲ့တင်ခြင်းဖြစ်ပေမဲ့လည်းပဲဒါပေမဲ့ဘောနော်တကယ်ကိုအလေးနဲ့မထားတဲ့သူပေါ့တန်စွာသဘောထားတဲ့သူဟာဆိုရင်ဆိုတော့ဒီဖျားရဲ့စကားကိုလည်းပဲသူဟာပေါ့တန်စွာသဘောထားတဲ့အရာမျိုးဖြစ်တဲ့အတွက်ကြောင့်ကဲ့တင်ခြင်းတရားစကားကိုလည်းပဲအလေးနဲ့မထားတဲ့အတွက်ကြောင့်မလို့သူဟာကဲ့တင်ခြင်းရမှာမဟုတ်ပါဘူး 그리고 구원받은 사람이라 할지라도 이같이 큰 구원의 은혜의 가치와 중요성을 모르면 ဆိုပြီးတော့ကဲ့တင်ခြင်းရထားတဲ့သူဖြစ်ပေမဲ့လည်းပဲဤကဲ့သို့ကြီးစွာသောကဲ့တင်ခြင်းလို့ပြောထားရလေဒါပေမဲ့အဲ့ဒီရဲ့တန်ဖိုးအဲ့ဒီရဲ့အရေးပါမှုကိုအဲ့ဒီတော့မသိဘူးဆိုရင် 불순종의 삶을 살아가게 됩니다. သူ့ရဲ့အသက်တာကမနာခံတဲ့အသက်တာနဲ့ပဲသွားနေမှာဖြစ်တယ် 제멋대로 살아가는 삶이 될 ဆို 겁니다. ပြီးတော့သူစိတ်ကြိုက်သွားတဲ့အသက်တာပဲဖြစ်လိမ့်မယ် 그래서 결국은 신앙생활에 실패하는 삶이 될 겁니다. အဲဆိုတော့ယုံကြည်သူအသက်တာကိုရှုံးနေမှာဖြစ်ပါတယ် 우리는 그런 사람이 되어서는 안 되겠습니다. ဆိုတော့အဲ့ကကျုံတို့ကတော့အဲ့လိုလူမျိုးဖြစ်မယ်ဆိုမဖြစ်ပါဘူး 다음 시간에 우리가 이 말씀을 좀 더 깊게 생각을 해보도록 ဆိုတော့ 하겠습니다. အတွက်ကြောင့်နောက်တစ်ချိန်မှာဆိုလို့ရှိရင်ဒီကျမ်းပိုက်ကိုအခြေပြုပြီးတော့မှပို့ပြီးတော့နည်းနည်းစွာစဉ်းစားသွားဖို့ဖြစ်ပါတယ် 기도하겠습니다. သူတို့ကဆုတောင်းရအောင် 사랑과 은혜가 풍성하신 우리 아버지 하나님, ချစ်ချင်းမေတ္တာကျေးဇူးတရားနဲ့ကြွားပြည့်စုံတော်မူသောဖဖျားသခင် 저희가 평생에 잊지 말고 그 주님의 구원의 사랑과 은혜를 기억하며 또 노래하며 그 감사함으로 우리가 힘있게 살아갈 수 있도록 인도해 주시기를 간절히 원합니다. ကျုံတို့တပွားလုံးမမေ့ပဲနဲ့တကယ်ပဲဖဖျားပြုတော်မူသောထိုကယ်တင်ခြင်းကျေးဇူးကိုအမြဲချီးမွမ်းပြီးတော့မှအောင်မေ့ပြီးတက်ရှင်ရတဲ့အခွင့်အရေးစားတော်မူပါ 더욱 우리 마음에 주의 말씀을 풍성히 깨닫고 채울 수 있도록 주 성령님 도와주시고 인도해 주시옵소서. ကျုံတို့ရဲ့စိတ်နှလုံးသားထဲမှာဖဖျားရဲ့နှုတ်ကပတ်တော်တွေကြွားပြည့်စုံစွာနဲ့ရှိနေရတဲ့အခွင့်အရေးစားတော်မူပါ 더욱더 말씀을 사모하고 말씀을 가까이 하는 우리 형제 자매님들 될 수 있도록 이끌어 주시옵소서. ကဲပဲနှုတ်ကပတ်တော်ကိုဆောင်ငတ်ပြီးတော့မှနှုတ်ကပတ်တော်ရဲ့ဆွဲခေါ်မှုအတိုင်းသွားသောညီကိုမောင်နှမများဖြစ်နိုင်အောင်ပါစားတော်မူ 주님을 ပါ 피난처로 삼아 주님을 가까이 하는 삶을 살아가는 가운데에 주님을 의지하고 말씀을 신뢰하고 살아가는 삶을 살아가는 가운데에 합당하신 은혜와 축복받는 그런 삶을 주님 오실 때까지 끝까지 살아갈 수 있도록 인도해 주시옵소서. တို့ပြင်ဖဖျားကိုမိမိရဲ့ခိုလုံရာမိမိရဲ့ကွယ်ကာအနေနဲ့တမတ်ပြီးတော့မှအသက်ရှင်ခြင်းအဖြစ်ဖဖျားတစ်ဖန်ပြန်ကြွလာတဲ့ချိန်ထိအသက်တာကိုခိုင်မာသွားနိုင်ရတဲ့အခွင့်အရေးစားတော်မူပါ 하늘에 밀이 떨어져 죽지 아니하면 하늘 그대로 있고 죽으면 많은 열매를 맺는다고 말씀하신 그 진리를 우리 삶 가운데 적용하고 살아갈 수 있도록 도와주십시오. တို့ပြင်မျိုးစင်းငယ်တစ်စရာဆိုရင်မြေပေါ်ပြုတ်ကျပြီးတော့မှ
ထိုတိုင်းပဲရှိနေမယ်ဆိုရင်တော့အဘယ်အမှုများထင်ရှားမှာမဟုတ်ပဲနဲ့တကယ်ပဲထိုမျိုးစင်ငယ်အားဆိုလို့ရှိရင်အပုတ်ပြက်ခံပြီးတော့မှတည်ခံမယ်ဆိုရင်တော့များစွာသောအမှုများထင်ရှားမယ်ဆိုတဲ့အရာကိုလည်းကျွန်တော်သိပါတယ် 이 하나님의 생명의 씨가 생명이 담겨 있는 씨와 같은 이 하나님의 말씀을 우리의 삶 가운데 심고 우리가 그 말씀을 순종하는 가운데에 우리 자신이 죽어갈 때 하나님께서 맺게 하시는 그 풍성한 열매를 우리가 맛보게 해주시기를 원합니다. ထို့ပြင်ဖတ်ပြရဲ့နှုတ်ကပတ်တော်နဲ့တူတဲ့မျိုးစစ်ကိုကျွန်တော်အသက်တာမှာစိုက်ပျိုးပြီးတော့မှကျွန်တော်ရဲ့ဇာတိသဘောတွေကသိပြီးတော့မှဖတ်ပြရဲ့ဝိညာဉ်ပိုင်းဆိုင်ရာအရာများရှင်သန်လာခြင်းအဖြစ်ကဲပဲဖို့တန်စွာအသုံးပြုခြင်းခံရတော်သူများဖြစ်နိုင်အောင်မဆာတော်ပါ 고난을 장애물로 여기지 아니하고 도리어 축복으로 여기는 우리의 삶이 성장된 삶이 될 수 있도록 주 성령님 도와주시고 또 인도해 주시옵소서. ထို့ပြင်ဒုက္ခကိုမိမိအတွက်အတားဆီးလို့မစင်စားဘဲနဲ့ကောင်းကြီးဖြစ်တယ်လို့စဉ်းစားပြီးတော့မှထိုကဲ့သို့သောကောင်းကြီးများကိုခံစားရတဲ့အသက်တာများဖြစ်လာနိုင်ရတဲ့အခွင့်ကိုလည်းပဲမဆာတော်ပါ 우리가 육신 읽고 살아가는 동안에 하나님께 기쁨이 되고 영광이 되게 해 주시기를 원합니다. ကျွန်တော်ဒီခန္ဓာနဲ့အသက်ရှင်နေတဲ့အချိန်တွင်းမှာလည်းပဲဖတ်ပြနှစ်သက်ပြီးတော့မှဖတ်ပြဝမ်းမြောက်စရာဖြစ်နေအောင်မဆာတော်ပါ 더욱 바르고 올바르게 또 세상과 죄와 구별되어서 깨끗하게 주님 맞이하기에 너무나 가까운 마지막 때를 사는 그리스도인답게 살아갈 수 있도록 항상 함께 해주시고 도와주시옵소서. ထို့ပြင်ပို့ပြီးတော့မှမှန်ကန်ဖြောင့်မတ်စွာလောကနဲ့အကွဲပြားစွာအသက်ရှင်ခြင်းအဖြစ်ကဲပဲဖတ်ပြတစ်ဖန်ပြန်ပြီးတော့မှကြွလာမယ့်ရက်ကိုကြိုးစိုးနေသောသူများဖြစ်နိုင်ရတဲ့အခွင့်ကိုလည်းပဲမဆာတော်ပါ 계속해서 우리를 통해서 주의 복음이 쉼 없이 다른 박질 할 수 있도록 그 일에 우리를 귀하게 사용해 주시고 우리를 더욱더 준비시켜 주시옵소서. ထို့ပြင်ကဲပဲကျွန်တော်အဖြစ်ဖတ်ပြရဲ့ဒီအဝံဂလိတရားဆိုရင်မနာတမ်းပြည့်နှံ့တဲ့အမှုဖြစ်နိုင်ရတဲ့အခွင့်ကိုလည်းပဲမဆာတော်ပါ 하나님의 사랑을 깨닫지 못한 거듭나지 못한 주변의 사람들이 우리의 모습을 통해서 주께로 나아오고자 하는 갈망하는 마음을 갖도록 그렇게 우리가 소금의 역할, 빛의 역할을 하며 살아갈 수 있게끔 저희들 교훈하시고 말씀으로 다스려 주시고 책망해 주시고 이끌어 주시기를 간절히 바랍니다. ထို့ပြင်ကဲပဲဖတ်ပြရဲ့ဒီယေရှုမြတ်တာကိုမခံစားရသေးတဲ့ကျွန်တော်ပတ်ဝန်းကျင်မှာရှိနေတဲ့သူတွေကိုလည်းပဲကျွန်တော်အားဆိုရင်စားကဲ့သို့အလင်းကဲ့သို့အသက်ရှင်ခြင်းအဖြစ်ကဲပဲဖတ်ပြထံကိုပို့ဆောင်ပေးနိုင်သောသူများဖြစ်နိုင်ရတဲ့အခွင့်ကိုလည်းပဲပြင်ဆင်ပေးတော်မူပါ 우리 중에 한 사람이 실족함이 없이 이 믿음의 경주를 끝까지 완주하고 주님 앞에 섰을 때 영광과 칭찬과 존귀를 얻는 우리 교회가 되도록 축복해 주시고 은혜 가운데 인도해 주시기를 바라오며 우리 구주 예수님의 이름으로 감사하며 기도합니다. ထို့ပြင်ကျွန်တော်ထဲမှာတယောက်တောင်မှဒီယုံကြည်သူတတ်တာပြိုင်ပွဲကိုလဲကြပြီးတော့မှကြာကြံခဲ့တဲ့သူမရှိအောင်လည်းပဲမဆပေးပြီးတော့မှထိုကဲ့သို့ဖြစ်နိုင်ဖို့အတွက်ဖဖျားဆက်လက်ပြီးတော့မှလမ်းပြပို့ဆောင်ပြီးတော့မှဖဖျားချုပ်ကင်ပေးပါမိအကြောင်းကျွန်တော်ကိုကယ်တင်တော်မူသောသခင်ရှုနာမ၌ဆုတောင်းပါရဖာ 아멘.